单，谁还叫你买的？干啥？忙连单也是让我养的，打比如来说呢？好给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 ，听到吗？明天拢是前面来两个吧，怎么样？慢些，慢点些。先有他给的，你明天弄哪个呢？还没有人回家呢。你拄着忙哩，阿姑野山我要你一来就干嘛呢？野山我要你，把皮落来，把皮落来。再乖皮落来，再乖皮落来。哎，来来，把皮落地了。俺出门来，你俺姐啊，干死干死的，你们路来两个路，阿姑路偏哪里？姑爷嘞，阿姑才嘛，阿路没表完的姑爷。真的独立啊！你硬硬的还没得说嘞的，过呀过一弄嘞，过一弄嘞，独立我变差嘞。哦。真的蛮硬硬的，你还比我少少拿了，独立出看嘞，要么真的我变保不差嘞。哦，哎，俺阿龙弄的出来个过，俺不独立弄的哪里？俺把阿龙的龙皮拿一弄，比我压了呗。地公地爷要得的，俺没收过一锅呢，你呢？地公这边没过啦。过一，独立阿妈给打了好多。哎，等他。哎，你别打来！真的不打来，真的出来就掉牌子了，好，真的不打来。嘿嘿嘿，你还是努力，干死干死你啊！这个馒头，啊，姑弟讲不老说嘞，姑就在要那边，那汤家不白见了嘞。好的，哎，这路汤没家子也无所谓，弟讲那不得病哦，那么谁姑来洗的，啊，家子来洗的，哎，那人民表不下来，哎，俺上那单来那那没数嘛。我打完油麦出来，我来表表来，好不啦？啊啊啊！都看没，哎，你来家那瓜，干了那家里家呢？哎呦，林呐，他不，我在家那瓜，没见那那猪没的，哎的，我把那钱啊，该怎么花都，不要白干了，就就你了，白干了啥呢？哎没有，都看我们嘞，那这大龙没要了，都下面哎的家那么地，你看没？哎呦，林呐，没没了，估计你们老瓜，哎呀，掉没来没来着。俺都没把人奶骂死了，不都伢拉给我们嘞？喏，我们嘞，白干嘞噻，我也觉得难得呢。哦，这老表呢，我们家有了，哇，真是白做嘛。家嘞有，哎，家嘞，家那个面干比得他们白硬。本来我哈，就看那地下里有嘞，哪有泥呢？阿呗，都这老婆我表让我家呢，没没嘛一家呢，我一老泥呢，方便吗？哎呦，没个毛病呢。你这是哪地啊？没鸟，没在几多人那边来养的，对了，没个留在边那不差了，边那嘛办婚庆来结婚的，都办新新不新，那把新新不，啊，我叫他办新的多不，让我别在那待过，俺如果明年那弄回来，我不落秋的要，那没鸟在哪有哎？看你，把那孙娘你来，咱敲开的话，没那么地了。好，好乖。你弄啊？把别个那都熬黑了。哎呀，多少块？拍啥嘞？我别。哟，你妈咪啊嘞，光弄撇钱都撇钱了，莫不？那么撇钱没撇钱啊？没得到你到哪里莫没去了？哇！哟，小家呗，哇！撇得起嘛？还是不如奥米看来，带你看来不？白干嘛奥来？白啥来呗？哈？哟，你白啥来？给啥来比来？我们爸妈来带你看，没奥米是俺们留着。好的路，好妈咪，安迪咪拉比拿路。安迪咪拉比。阿弟妹，我带你去阿弟妹。阿弟妹，打路阿妈跟人打路打来。路上嘛，阿弟妹，没路上嘛，你在嘛哪里？你爷爷家里的路吧，阿弟妹。阿伟，打路都要了，阿弟妹身边刚回来的。阿弟妹嘞，打路阿妈跟人打回来了。好嘅，好嘅。他们那苦差差农婆不打嘞。啊，阿弟妹嘞，苦差差农婆都跑走了，你有嘛嘞？路吧，你在嘛？你在做哪里？阿弟妹，路没路吧？喏。打得的阿妈来的，打路苦逼的被扫，多多有我谁说你啦？啊，谢小林。ตาตุ๊บย้อนได้สักคราวน้าทักมาสุรุชีอันนี้แม่อามากันได้ทุลาเกเรน้ามาทักมาสุรุชีที่ได้เนี่ยเบลซีเลยอันนี้แม่กูต้องมองได้กูเล่าลามาสุรุชีอันนี้แม่เอ็มบอกพี่มาทักแค่ไหนเลยอันนี้แม่กูอยู่จะว่าอะไรสุราตาเนี่ยตีตาไปอ๋ออะไรเนาะเดี๋ยวนี้เลยเดี๋ยวไปดีอ่ะอันนี้แม่อันนี้บอกแกตัวพาริโอเลิกทำอยู่ตาพาริไล่ลงมาเลยอ๋ออันนี้ไม่ได้ไม่ติดอู่ตาตัวดูเรศรู้เช่นเออขอลาเกเรยังมาตุบย้อมไม่ได้ตายอ๋ออะไรผู้สู้เราบอกอันนี้ไม่เอาไปเดี๋ยวเดี๋ยวไม่ใช่เหรอวะไม่ไม่ไม่ใช่เลยไม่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 ไม
ဘလူးကြောင့်မဖြစ်တော့လို့အခုမဟုတ်စီဘူးဒါလေးသိသားပြီးပေါ့ငါပိုက်သွားလဲကွာလုံးလုံးလူလူလေးလောက်ရပြီအခုတည်းမှာပြေတော့လို့မျက်နှာနေတယ်မင်းတို့ကလည်းပြဿနာပဲကွာမင်းကလည်းနေတာလေတော့လုတ်ပါရောလေးပါတုံးအောင်ထုတ်ဖို့ကိစ္စပေါ့မင်းမအရေးကြီးလို့ခင်ခင်ပြီးရောအနီမေရအဲ့ဒါဆိုလို့ရှိရင်လေဒေဒီခိုင်းတဲ့အတိုင်းနော်သူပြောတဲ့အတိုင်းဟိုလုတ်မယ်အနီမေရအနီမေဘာလာလိုက်တာသားရဲ့အဲ့ဒါဆိုရင်ဒါခဏနေဦးနော်ဒါအာမခံချက်ရဖို့အနီမေတော်လို့လာဦးမသိတာသားဟုတ်ကဲ့အဲ့ဒီမြင်လို့ပြီနော်ထုတ်ထွက်ချင်တာပြည်နေနော်အေးအေးအေးဒါအိမ်ကိုပြန်ရောက်လာပြီဆိုတော့တရီဖြစ်စေခြင်းနဲ့ဆန္ဒအားလုံးလာရောဖို့ဆုံးဖြတ်ပြီလားလို့တရီယူဆတယ်။ယောက်ျားဆိုတာကိုပေးထားတဲ့ဂရိကိုယ်စကားတစ်လုံးအတွက်ကိုတာဝန်ယူရရတယ်။ကျွန်တော်ယောက်ျားပါတယ်တရီဖြစ်စေခြင်းနဲ့ဆန္ဒရဲ့အတိုင်းဖြစ်စေရမယ်လို့ကျွန်တော်ဂရိပေးထားပြီးယူရတယ်။ကောင်းကြိုက်တယ်။တူတူပြောရရင်ပြင်းဦးလင်မှာဒယ်ရီဟိုတယ်တခုရှိတယ်အဲ့ဒါဒါတည်ကျင်လဲတည်မယ်မတည်ကျင်လဲမတည်ဘူးအဲ့မှာဒါတနှစ်အလုတ်သွားလို့ရမယ်အလုတ်တော့ရမယ်ပုံစံကတာမာအောက်ခြေသိမ်းအလုတ်သမားတယောက်အဖြစ်ဝင်ပြီးတော့လုပ်ရမယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒီဟိုတယ်လုပ်ငန်းကိုအောက်ခြေသိမ်းကနေစပြီးတက်တည်နားလဲစေခြင်းလို့ပဲအဲ့လိုတနှစ်လုပ်ပြီးတဲ့နောက်ဒါဟိုတယ်လုံးဝနေလည်းနားလေပြီတားကိုနိုင်ကလည်းဒီဟိုတယ်လုံးဝကိုဝါသနာပါတယ်စိတ်ကြိုက်ဖြစ်တယ်ဆိုရင်ဒယ်ဒီပိုင်နဲ့ဟိုတယ်လုံးဝနေကိုတားကိုဦးစီးဦးဆောင်ပြီးလှုပ်ဆက်ခြင်းလို့ပဲတားဘယ်လိုသဘောရလဲကျွန်တော်ပြောထားပြီးသားပဲဒယ်ဒီရဲ့ဒယ်ဒီဖြစ်စေခြင်းနဲ့ဆန္ဒအတိုင်းဖြစ်စေရမယ်ကျွန်တော်ဘရော့သွားမယ်အကောင်းဆုံးကတော့ဉာဏ်လေးကောင်းနေပေါ့ကွာလက်ဆက်သက်တော့ဒီလိုငါတို့ကအဲ့လိုမထင်ဘူးကွာမိဘစကားနားမထောင်တဲ့သားကိုဇနီးမယားလက်ထဲကိုတခါတည်းအလိုက်တော့မယ်လို့ထင်ထားတာအခုကျတော့မှအလုံးမလုံးကျင်တဲ့သားကိုမင်းအဖေကအကွက်ကြကြနဲ့အလုပ်ခွင်နဲ့ကိုပို့တယ်စီမံကိန်းမယ်ကွာဟုတ်တယ်မင်းတို့ပြောသလိုမင်းမသားယူရမယ်ဆိုတော့ဘလို့မှဖြစ်မှာမဟုတ်ရအောင်အကိစ္စတော့လုံးဝ no ပဲမင်းကလေးတွေကိုလည်းငါတကယ်ကြီးလို့ပဲပေါင်းတာကျန်တာစိတ်ကိုမဝင်စားဘူးမှန်တယ်လင်းတန်ပြောတဲ့စကားကိုငါအပြည့်အဝထောက်ခံမင်းဆိုတော့အဲ့လိုမဟုတ်ချင်းချင်းတန်းယူမယ်ကောင်။ဟာရငါပဲလက်မလား။ငါပဲလက်လာမလား။မဟုတ်လို့လား။ကဲကဲကဲတော့ကြသမှာကွာ။မင်းတို့ကလည်းဖတ်နေသမှာ။ဘူးမှမင်းတို့နဲ့လာပြီးတော့တွေ့တာ။အကိစ္စကငါဘလို့ဆက်လို့ရင်ကောင်းမလဲဆိုတော့လာပြီးအချင်းချင်းတောင်းတာစဉ်းစားပေးကြအောင်။ဟောဘာမှစဉ်းစားစရာကိုမလိုဘူးလင်းတဲ့ရဲ့မင်းကလည်းရှင်းရှင်းလေး။မင်းအန်တီမင်းကိုပေးခဲ့တဲ့ဂရိအတိုင်းမင်းဒယ်ဒီစိတ်ချမ်းသာဖို့အတွက်အလုပ်ကုန်တဲ့ဝင်ဖို့ပြင်းလို့ဒိုးတော့တာပဲ။တာပဲလေဟုတ်တယ်။တာတာ။ဟုတ်တယ်။ဒါပေမဲ့မင်းကငါကြောက်တယ်ဖြစ်နေတယ်ကွာ။အထင်းနေတယ်အဲ့လိုမဖြစ်ဘူးလို့။ဟောမင်းကဘာသူခေါ်သွားခြင်းလို့လဲ။ဒါပဲကောင်မလေးကိုပြောပြရအောင်။နေခုနပြောတော့မလိုပါဘူးဆိုမလိုဘူးအမတွေမလိုအထီးပဲလိုတာအနည်းဆုံးတော့ဒီကောင်ပေါ့ကွာဒီကောင်မပြစ်မကင်းဘူးလေဟုတ်တယ်အာမန်နဲ့အဲ့ဒါမန်နဲ့ဘာဖြစ်လို့ဆိုတော့မင်းလိုက်သွားမှာမင်းကြောင့်ဒီကောင်ချုပ်လဲရောက်တာလေအာမင်းကတာဝန်ရှိတယ်ဟုတ်တယ်ငါကတာဝန်ရှိရလို့ပြောသေးဆိုမင်းလည်းတာဝန်မကင်းဘူးလေဘာဆိုင်လို့လဲငါတို့သုံးဆောင်ချုပ်လဲရထွက်ရဖို့အတွက်ဒီကောင်အနီမေကိုဂရီပေးခဲ့ရတယ်အဲ့တော့ငါတို့သုံးဆောင်မှာတာဝန်ရှိဟုတ်တယ်မလားပန်းတယ်ဟုတ်ပါတယ်နင်းနူးလေအဲ့လို့လို့မရအောင်ငယ်ကြီးဟိုငါကူတက်နေတဲ့တင်တဲ့ဒီအပိုင်းဆိုပြီးပြီဟာလို့လားမင်းကလည်းကွာအဲ့ဒီတင်တဲ့မင်းဘာလို့ခိုးလဲအလုပ်ရရင်လို့မလားအေးလေဘာမှဖြစ်မဖို့နဲ့နော်ပြင်းဦးလို့ရောက်ပြီဆိုရင်မင်းအလုပ်တစ်ခုရစီရမယ်ငါတာဝန်ယူရွာဟာမင်းရတယ်ပြန်ပြီးတော့လေဟမ်ပြင်းဦးလေမှာဒီနေ့ဆို strawberry တွေပေါ်နေပြီ strawberry ဟာပြင်းဦးလေ strawberry ကအရသာရိုင်းစီရတော့ဟာအကောင်းဆုံးပဲကောင်းဆုံးလားမမီမကောင်းဆုံးပဲအများကြီးဝယ်ကျွေးမှာကျွေးမှာဖေဟာပို့ပို့ရေရေအတန်ဝဲဝဲကောင်းမလေးလေတဖော်ယူရနော်ဗျာဟမ်ပို့ရေအတန်ဝဲကောင်းမလေးဟဲ့လားเอ๊ะติเกริเกเนาะอ๋อแม่ยาละยาอีด้วยกว่าซื้อไม่ซื้อเอาติละตนายุเปียววะติละบาตนายุอ่ะเอ๊ะไอ้สิไม่ซื้อว่ะติละเอลีตังเหงซิอ่ะมิ้นสิจินโนนับหยูซี้กุบไปติละพินเอ๊ะเด้ซุคงไม่จ่าหรอกว่ะเอ๊ะเอ๊ะไม่ลีเป็ดต่อมาเอ๊ะบ่บ่าโลลีเป็ดมาไหนล่ะบ่าวเลยสตรอเบอรี่อายด้วยอ่ะมาเนาะอ๋อแม่ก็เลยซื้ออ่ะไล่ไปบ่าเลยပါတယ်လေအဲ့ငါပါ
ไล่เชิญเอ๊ะฮะฮะกะกะเลยกะกะมาดิล่ะนี่ป่ะอุ๊ยอย่าสิไปดันเนี่ยดูอ่ะเนี่ยโดนเข้าไปเปียก้าเสียอีเอ้คีวิ่ดาเนี่ยหาวก้าวเตชาเสร็จมะล่ะอูล่ะนี่ดิครับเสร็จတော့เสร็จตาเปียก้าสรว่าเฉยมือไปผ่องจินผ่องตัดตาเลยเอาผ่องไปเปียอ่ากะบ่ยุ่งบ่ครับเดี๋ยวเอาเปียพี่น้องขนาดเชิญพี่แล้วเสร็จตีไล่ไปเอาเปียๆๆจี้ๆๆๆๆอ่าอ่าจังมาพี่น้องซื้อรอนี่ได้มาเลยเจี๊ยดูติ่นไล่จังจีเลวล่ะ เจ้าหมาเจ้าต้องซื้อรอนี่ได้มาเลยเจี๊ยดูติ่นไล่จังจีเลวล่ะอกูก้าเป็ดนี่โหลดิญีลิโตก้าวอกูก็ต้ามะโหลจันน่ะญีลิโตอะเซ็งๆโทรอย่าดาเจี๊ยดูติ่นเลยกว่าอ่าบ้าอีหล่าเปียวน่ะดิมาก้าเป็ดโหลใส่เนี่ยจ๋าเลยมาเลยเล่ลาอูเปียก้าเป็ดโหลเอาแต่ก้าเป็ดนี่น่ะก้าเป็ดนี่โหลฮะทุกข์บาเปียก้านซูไล่ตาก้านซูไล่ตานำแม่กูก็ฉิมเย็นเอาดินำแม่เนี่ยอล้องกว่ากูไม่ไล่กูญีลิเซ็นซาจีกว่าอกูก็
ွားပြီဘယ်လိုလုပ်မလဲဟုတ်ကောသူကမေးနေလို့တယောက်ကမေးနေလို့သူကမေးလို့မမေးမေးမေးအခုကန်ဆိုးတော့ညီလေးတို့ပြောပြအာယုံမဲ့ရောသူကညီလေးတို့ကားနဲ့လိုက်ပြီးတော့ဟိုမှာစီဝင်မဲ့ပေါ့နော်အခုအကြံကဟောဒီကားနဲ့လိုက်ပြီးစီဝင်ဦးမယ်ဒီကားပြက်နေတယ်ဒုက္ခပါပဲဘာကျွန်တော်တို့မှဘယ်လိုဆက်သွားလို့သွားမှမသိဘူးကန်ဆိုးမှာတော့ပြီးတော့ပြီခင်ဗျဘာမှပြောမနေတော့ခင်ဗျားတော့မှကန်ဆိုးရလဲကျွန်တော်ငိုရတဲ့အတိုင်းလည်းမကြားကျင်တော့ဘူးဟုတ်ပါတော့ထက်ကားတစ်စီးတာလို့ရှင်တားပြီးတော့ကျွန်တော်တို့ကိုတရားမှမလိုက်ဘူးခင်ဗျားတယောက်တည်းကိုတခါတည်းတားပြီးတော့တင်ပေးလိုက်တယ်ဟုတ်ပြီတော့တီးတာနော်စီလဲဝယ်လို့ရပါဘူးဟုတ်ပါဘူးဟုတ်ပါဘူးရှင်ကျေးဇူးငုံနေတော့အခုကန်ဆိုးတော့ပြောပြတာပါတားပြီတားပြီမောင်းမောင်းပါဟမ်မပြောဘူးကားစီးလာတယ်ကားစီးလာတယ်တတ်တတ်သားပါလာလာလာတတ်သားပါဖြစ်ကြလေ။ဟိုကျွန်တော်ကားလေးကိုစီကုန်ပြီးတော့ဟိုကားရက်သွားလို့လေ။အဲ့ဒါကျွန်တော်ဆရာလေးလူဂျုံတယောက်လောက်လိုက်ပြောလေ။ဓာတ်စီလေးလိုက်ဝယ်ချင်လို့ဟိုအမကားဂျုံလိုက်ဖို့အတွက်ကုညင်ပြီးလို့ရမလားမသိဘူး။အော်အေးအေးရပါတယ်လိုက်ချက်လေး။ဟုတ်ကဲ့အမေကိုမောင်းရမှာ။မောင်းလို့ပြောနေတာသွားတော့သွားတော့မှုမှုခဏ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 နေပါ။ဟုတ်မှာဟိုကျွန်တော်တို့ကလေတကယ်ဟိုအခက်ခဲဖြစ်နေလို့ကုညင်တောင်းတာပါ။အမကကုညီမလို့ဘာလို့လုတ်ပြီးတော့မှဘလို့ဖြစ်သွားဟိုကျွန်တော်တို့ကလေအချင်းချင်းစင်တန်းမရှိလို့လည်းမဟုတ်ပါဘူးအေးအစကကုညီမလို့ပဲကွယ်အခုတော့မကုညီချင်တော့ဘူးမင်းတို့လည်းကိုယ့်စင်တန်းကိုသိမှာပဲကဲမောင်းလို့ပြောနေတယ်မလားမင်းကလည်းတိအောင်လေကွာလုတ်သွားတဲ့ပုံမတော့ပဲမတူးသလိုမတန်းသလိုနဲ့အောက်တန်းကနေပုံဘူးကွာကဲပါကွာသိကျော်စမ်းပါဘာလို့ငါပြောနေကွာကြာမအချောက်တိုက်ဘုံဝင်မြင့်နေတယ်သူတို့ပဲစိတ်ထဲမှာထားလိုက်ဟုတ်တယ်ဟုတ်လားဆိုပြီးခင်ဗျာဒါနဲ့မမကြီးတော့မိုက်တော့မိုက်ပါမမဘယ်လောက်ဆိုလဲဟိုအုပ်စုမမတော့တော့အဆင်နေပြီနော်မေးထွက်ချင်းထွက်ပါစေရေးဆိုင်ဆံမလို့ပါဘူးမမဟိုမမလေကုညီလို့ဆိုပြီးကားကိုရပြီးမှမကုညီလို့လားဟိုမျိုးလည်းလုပ်မှာသိသေးကြတာပေါ့မိန်းကလေးတွေဆိုရင်အမေရွယ်တောင်မရှောင်ဘူးမမရွယ်ကြီးလည်းမရှောင်ဘူးမတော်ဟိုတယ်မှာတဲနေကြမလို့မာသူ့ကိုလိုက်ထိုက်ဆက်ဆံခဲ့ပြီ။မလီမမောက်တော့ရှိသက်သက်လှုပ်ချင်တယ်။သူတို့မှန်တဲ့အစတွေကကားရက်ဖို့နေနေကြတာမျက်နှာချင်းတောင်ဆက်။အေး။ရှင်နဲ့ကောင်လေးနဲ့အဲ့လူနေရာလေးတပွဲမလားမသိဘူးနော်။ဒါပဲဖြစ်မှာပေါ့။ဟုတ်ပါတယ်လေ။ဒီပုတ်ထက်ဒီပဲတွေပဲမှာ။မမမကူညီရမမမှန်းနေ။ငါညူရောငါညူရောကားကောင်းသွားပြီ။ဟောသွားလို့ဆိုသွားလို့ရပြီ။ဟာကားကောင်းသွားပြီ။ဒါကလင်းတော့မယ်။ကဲကိုကြီးလည်းကျွန်တော်နဲ့လိုက်မယ်ဆိုတခါရလိုက်ခဲ့လိုက်နိုင်အောင်ဒီဝဲလို့ရနေရမှာချပေးခဲ့ဟုတ်ကဲ့ကဲဦးလေးမရှိရတယ်ဟုတ်ဘယ်နေဘာဖြစ်နေလဲဘာကြဲခဲ့ရှိလို့မင်းကိုဘယ်ခိုင်းရတာလဲကိုဘယ်ကင်ကိုကျော်သူရောဘယ်ခိုင်းပေးထားလဲမပြရသေးဘူးကြာလေသူကမှတ်ဖို့နေမပါဘူးလေဟောမှတ်ဖို့နေမပါလို့ခိုင်းပေးသေးရလားဟာကိုဘယ်ကင်ကလှုပ်ချလိုက်ပြန်ပြီဗျာကျော်သူကအားလုံးကိုကောင်းလာပေါ့သစိမ့်နေလည်းမဟုတ်ဘူးလေဗျာလာတဲနေကြဥစ္စာကိုခင်ဗျားတို့ကလည်းကျော်လည်းသိပါကြာလေဟာအဲ့ဒါကြောင့်လေကျွန်တော်အားနာနဲ့ညင်းနေတာပေါ့မနေ့ရက်တဲ့အစည်းအဝေးမှာဂျင်မအဲ့ကြောင့်ထည့်ပြောသွားတယ်ဂျာလေးအမြင်မဲ့ဟာကြီးကိုကျွန်တော်လက်မခံရဘူးဗျာခင်ဗျားလက်မခံရလို့ရှိရင်ကြုံလက်ခံမယ်ကြုံတောင်းရယူတယ်ဗျာဟဲ့ဟာအခန်းတကန်းလုပ်ပြီးလက်ဟဲ့ဟာအဘကြည့်နေရအမေကကိုဘေးကင်ကိုကြည့်နေအောင်ကိုဘေးကင်အမေရမင်းအခန်းပေးမှာလားငါမန်နေဂျာတရားလုံးမျိုးငါပြောနေမင်းသဘောမပေါက်လားပေးလိုက်ခန်းတကန်းကဲတော့ငယ်ရထားလိုက်ပါတော့ဒီစနေဒီစနေအဲ့လောက်ပြောနေရရင်ငါတို့မကောင်းတော့ပတ်စံရှိရင်ဘယ်ဟိုတယ်ကိုသွားတက်လို့ရလားအဲ့ငါသွားတော့
်မတော့ဘူးပေါ့မင်းကြောင့်လို့ဒီလိုဒါနေဥစားအောင်ငါမန်နေဂျာတယောက်ကခန်းခန်းမစီစဉ်ပေးနိုင်ငါခိုးတာပေါ့ဟုတ်နေငါတောင်းမှာနော်ဟွာထားရမတောင်းမှန်နေတဲ့လူကိုထပ်တောင်းမှန်နေရှင်ထပ်တလဲလဲမှားနေမှာဒီဟိုတယ်မှာဒီစည်းကမ်းရှိတယ်ဆိုတော့ရှစ်ငွေချင်းသိတာပဲသီလုံးစားနဲ့အနေနဲ့လာနေတာအစရရည်ရွယ်ချက်မကောင်းဘူးလေကိုကျော်ကကျမတောင်းမှမှာကျမတို့ဝန်ထမ်းချင်းချင်းတွေးခွဲအောင်လုပ်ပါမယ်နော်ဟုတ်စားရဲ့ရှင်းစိတ်ရဲ့မှန်လဲမသိလို့ကျမမိတ်ဆွေဖြစ်လက်ခံခဲ့ပြတော့နောင်တရရနေကျမအဲ့လောက်ပြောရင်သဘောပေါက်မှာပါကိုနောင်ရုပ်လုတ်ဆရာရှိရဲ့လုတ်ပိုင်ခွင့်နေကိုဘောင်နေရပဲလုတ်ပါကိုပင်ခင်တခုဆိုကျမရုံးသွားမှာရှိပါတယ်ကျမနော်ကဘာမှစိတ်ကောင်းဖြစ်နေငါ့ကိုကောင်းလာလိုက်ပို့ဒါကြီးခေါင်းထဲထားမယ်ဘာမထားလို့မရဘူးအချင်းမတဲ့တဆုံးဝင်သွားတာတခုခုပြန်လှုပ်လိုက်ရမှာအဲ့ဆူကထွက်မှာတထေးကိုပိုင်နေဆိုပြီးတော့မာနကြီးတက်နောင်ရုပ်ပါကောင်ဆိုတော့တည်သွားတယ်တနေ့ဘလောက်ပေးပေးတထေးကိုမပိုင်ပါလားဆိုတော့ဒီကောင်ကပြီးတယ်ကြားမြင်ရတယ်အချင်းလေးကလုံးဝမကောင်းမင်းရောမင်းဖေရောတော့မကောင်းဘူးပေါ့အခုမင်းတွေ့ရမဲ့ GM ဆိုတော့လည်းမင်းကောလိုက်တယ်မမကြီးအဲ့ဒါတွေကိုအကြောင်းပြပြီးပြန်ပြေးဖို့တော့လုံးဝမစဉ်းစားနဲ့မင်းကယောက်ျားယောက်ျားကလေးပြေးပြီးတော့တီအောင်လုပ်အောင်အေးငါတော့မမကြီးရဲ့အလားတရားကိုခံစားမယ်ဆိုရယ်စိတ်နဲ့လှုပ်ထွက်ဝင်တော့မယ်ကွာဟုတ်နာဘူးတနာယူပဲစဉ်းစားမနေနော်အချုပ်ပြတ်ထွက်တာမကြသေးဘူးပြန်ဝင်သွားအောင်မယ်လာဟောကျွန်တော်ဗောင်းကူညီပေးရမယ်ခင်ဗျာအခန်းလွတ်ကျင်နေဆိုရင်တော့ဒီထဲမှာပါတဲ့ဇင်းတို့နေတိုင်းအခန်းပြည့်စင်နေလို့လိုက်ကြည့်လို့ရပါတယ်ခင်ဗျာအဲ့ဒါမဟုတ်ဘူးဒီဟိုတယ်မှာရှင်ကနှုတ်လိုက်တာဒီက GM နဲ့တွေ့ကြလို့ဟိုဒီလိုပါခင်ဗျာဟိုကျွန်တော်တို့လေရန်ကုန်ကတထေးဦးမင်းသားနေဒီကိုလွတ်လိုက်တာခင်ဗျာအလုပ်လုပ်ဖို့ပါဟိုဒီမှာတာဝန်ရှိတဲ့လူကြီးပြောင်းနေတွေ့ကြလို့ပါရရရတော့ပါဘူးနော်အမစီကိုကိုဖုံးဆက်ပြီကျွန်တော်ကအမဟိုရန်ကုန်ကတထေးလွတ်လိုက်လို့ခင်ဗျာကောင်းလေးနေအောင်ရောက်နေအဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခေါ်လာခဲ့ခင်ဗျာညာအထွက်ထွက်သွားပြီဟိုဂျာလေးတော်မဟိုကားနာတီလိုက်ဖို့နေမှာဟုတ်ကဲ့ဟုတ်ကဲ့အခုခေါ်ရမယ်မမမင်းတို့မြောက်ကိုခေါ်ခဲ့ပါတဲ့လိုက်ခဲ့ကြလာတော့ကားနေဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြပါဦးညပါပြီကျမကဆန်းနေမှာဆက်ပါမဟုတ်အဲ့တော့လာတော့ကြည့်လို့ကျမပိုက်ခတ်ထုတ်ပါမယ်ဟုတ်ကဲ့ဆက်နေရကျမမနေ့ကမန္တလေးဆင်းပြေတော့တိုင်းထဲမှာဆက်လိုက်ပါလားဟုတ်ကဲ့ဟုတ်ကဲ့ပါလို့ဟုတ်ကဲ့။ဒီကနေ့ရ။နင်းသား၊ကျွန်တော်ကစိုက်ကြီး။အဲ့ဟိုကျွန်တော်နာမည်ဟိုဝနာ။ဟုတ်ပြီအန်ကောကျွန်မကိုပြောလိုက်တာ၃ယောက်နော်။ဟုတ်တယ်သူ့နာမည်ကဆွဲတယ်။အဲ့ဟိုကလေးဟိုသူ့နာမည်ကဟိုတီဟဟိုကားနာမှာပစ္စည်းရေးစာမှန်တယ်။အော်။ဒါဆိုလမ်းမှာတွေးခဲ့တဲ့လူကြီးနဲ့တစ်ဖက်ရဲ့မဟုတ်ဘူးပေါ့။โอ้โหอังเกยอยู่ตัวเลยนะฮะบ่ห่าบ่อูฉันก็ติดหยังดีไอ้ไอ้ยอมมาด้วยจ้ะอ๋ออืมเข้าพี่เอ้อล่ะสวยไอ้เคสท้าไล่တော့อะกูอลุลุพูลาจ๋าเลยสรเอาเซอร์ติฟิเคททุกข์รอปามาป้อเนาะวยเล่มัดต่อละกองดีตินนั้นซินเล่มัดทุกข์ต่อละกองบ่บ่ลาอูบ่ทุกข์มาอูบ่งัวดีแล้วบ่ครับฉันก็เลยยงนายถั่วลาจ๋าสรดูแล้วไม่รู้กูเห็นดูยงนายได้จ้ะအင်္ဂါတော့ပြောတယ်ဒီဟိုတယ်ရဲ့အခြေခံလုပ်ငန်းအစခိုင်းရမယ်ဆိုတော့အဲ့ဒါကြီးတော့တကယ်တော့အရေးတော့မကြီးဘူးเนาะအဲ့တော့ကိုဖိခင်နော်တန့်ရှင်းရေးဝန်ထမ်းနေရေးစင်းမှာယာယီထည့်ထားလိုက်ဟုတ်ကဲ့လုပ်ငန်းသဘောတဘာဝအောင်သိအောင်မှတ်တည်တာနဲ့တလဲစီတင်ပြီးဟုတ်ကဲ့အကြံနဲ့အချိန်နေမှာဒီတက်ဆိုင်ရာဝန်ထမ်းနေနဲ့တွဲပေးထားလိုက်ကိုဖိခင်အခန်းထဲမှာပဲခေါ်ထားလိုအပ်တာအားလုံးလုပ်ပေးလိုက်ဟုတ်ပါဘူးเนาะကဲခေါ်သွားတော့အော်ကိုဖိခင်ရမှာသူတို့မှတ်ပုံတင်နေတင်ထားလိုက်အောင်နော်။အော်ဟုတ်ကဲ့ဟုတ်ကဲ့လင်းတန်းဆိုတဲ့ကောင်လေးကြောင့်မမထင်တာမှားသွားပြီဆိုပြုံးပြန်မလားဒီပုတ်ထရဒီပဲလို့ပြောလို့မရတော့ဘူးနော်မဟုတ်ရင်မခံတတ်တဲ့သူလို့ပြောင်းပြောရမလို့ဖြစ်နေတယ်အစားအဲ့ဒီကိစ္စကိုဖြေရှင်းလိုက်အောင်လို့နောက်အချိန်နေကြည့်ပြီးပြောတော့ပါဘူးလို့ပြက်ပြက်သားသားပြောစရာကြုံလိုက်အားနာနေရမှာဆိုတော့အဲ့ဒါလည်းဟုတ်ပါတယ်မမကျမတို့ထက်ပိုပြီးလူကြီးကြောင့်ပိုသိပါနော်မမမင်းတို့ပြောတယ်မစိုးပါဘူးကွာ။ तू อ่ะသူ့ယာရူးနဲ့လိုက်အောင်ဒီလိုနေရတာပါ။ဒီကမင်းတို့အစီအစဉ်လိုနေကြကွာ။ဟေး။အော်နေနေ။
ကားလေးပဲနေကိုအော်ကုလကငါတော့ဒါလေးနည်းနည်းပပလေးပုတ်တယ်စားလို့တော့လို့ကောင်းနေလို့ထိုင်လို့တော့လောက်ကောင်းပါကွာဒါမဲ့ဒီကိစ္စကိုမမလုံးဝမကြိုက်ဘူးအဲရောငါခွက်ပုံးခုတ်ပါမင်းတို့ကြိုက်တိုင်းလည်းလုံနော်အဲမမတော့မသိသေးနဲ့မလုံးတတ်ဘူးဆိုရင်လည်းလုံးတတ်တဲ့ငါကိုခုနှုတ်ပြရပါဟာနော်ဒီချင်ငါကျူတီဆိုတော့ငါပြန်သွားရမယ်နော်အေးကျူတီချိန်မှာတခုပြဿနာတက်လို့ရှိရင်လက်ကဖြတ်တယ်ကွာလက်ကဖြတ်ရင်ငါဒီတွက်ရော့သွားဒါတော့ရော့မခံနိုင်ဘူးနော်အေးအော်ဒီဘယ်လိုပါလို့သေးလဲအာငါပို့ခိုင်းတယ်အေးရရအခြားထွေပြီးတော့မလုပ်ပါဘူးဟိုကျွန်တော်လည်းအဲ့ဘုအတွက်အေးရဦးလေးလိုမျိုးလေးရရင်ရစားဟုတ်ကဲ့ဒါရရတယ်တတ်တာမရှိဘူးဟုတ်ဦးရှိတယ်မင်းတို့တွေအောက်မှာဟုတ်ကဲ့နော်ထမင်းစားကနဲ့အိမ်သာတွဲရဲ့ဟုတ်ကဲ့မင်းတို့ကြိုက်တဲ့ကောင်ဝင်စားပို့လေမဟုတ်မဟုတ်ဟိုထမင်းစားကနဲ့မှာအိမ်သာနဲ့ခြေစုပ်ကတွဲရဲ့ရှိတယ်လို့နော်ဟုတ်ကဲ့ဟုတ်ကဲ့မင်းတို့ရှောက်ရှာနေမှာစသဖြင့်စားပြီစားပြီတာဒီလူကြီးကြီးကအရက်တော်တော်ကြိုက်တယ်လူရိုးကြီးပဲကောင်းပါတော့ဟာပြီအဲ့လိုလူမျိုးနဲ့တူနေရဆိုတော့ငါလည်းစိတ်မချောက်တော့ဘူးဟဲ့ဟဲ့ဘလို့ဖြစ်နေလဲလင်းတိုင်းရဲ့မင်းပုံစံကြီးကစိတ်မချမ်းသာလိုက်တာကွာပျော်ပါအရင်လိုနေတတ်မှာဘာဖြစ်နေတော့အေးလေကွာမင်းဟဲ့မင်းဟိုမမကြီးကြောင့်ခေါင်းချောက်နေရဆိုလို့ရှိရင်လေဒီမှာကိုဗေခင်ကြီးပြောထားတဲ့ကောင်းတဲ့တဲ့ရင်လေးနဲ့ယင်းနေကသူ့မကောင်းချောက်နေထုတ်လိုက်ပေါ့ကွာမင်းကအေးကွာဘလို့ဖြစ်မှန်းတော့မသိဘူးဘာလဲဒီလိုမျိုးကြီးတစ်ခါမှဖြစ်ဘူးတော့မဟုတ်ဘူးငါတစ်သက်လုံးမျိုးနဲ့ပျော်ပါနေတာမင်းတို့အသိပဲတယ်ဘောအဲ့မိမနဲ့တွေ့ပြီးတော့မှဘာဖြစ်မှမသိဘူးငါအလုံးလုံးဒေါသထွက်နေတယ်ကွာဖေဟာမင်းရဲ့ရင်ထဲကိုပထမဦးဆုံးရောက်လာတဲ့မိမအဲ့ဒီမမကြီးဆိုရင်တော့မင်းအမြဲရှုပ်ပေးနေရမှာနော်မင်းကလည်းကွာရှေ့လူကြီးတို့မှာသကပုံရှိရမလားကြည်မီငင်းချီရဲ့မိလိုက်ပေါ့လင်းတိုင်းမိလိုက်ရောပဲဟာလာပြေကြကွာတင်းချာတင်းမင်းရောစိတ်ဝင်စားမကြည့်မနဲ့အဲ့လိုမျိုးစိတ်ဝင်စားသလိုလို့မလုပ်တတ်မှာတော့ဒီကိစ္စကြီးဟမဟုတ်ခုနကတော့ကြည့်နေတာဒါနဲ့ဟိုမှမှန်တယ်မှာအလှပြင်းနေရတယ်စိတ်ဝင်စားပြီးကြည့်နေတယ်ဟေးလာကြလေခင်ဗျာတင်းချာပြမိမယ်လေဘလို့လဲအလုံးလုံးကျေဆိုတင်းချာလေးကြည့်မှာပေါ့တချာဦးကမှဘူးလေးပါလို့တဲဆိုစိတ်ဝင်စားကြည့်ပါတက်မှာလေအဲ့လိုမျိုးဟိုလုံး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 တက်မှာတော့မဟုတ်ဘူးလားမမဆူမနော်ဒီလိုတိလာအဲ့တွန့်နေတာရေဘယ်လိုတွန့်နေမြူတက်လိုက်ပေါ့အဲကပဲလေကျေးဇူးတဲ့ကလင်းစင်လုံးရတယ်ပြောလို့ပြောကျွန်တော်ရင်ဆိုပြောနေဟုတ်တင်းနေတာတော့ကောက်တင်းနေတာတော့တကယ်နော်တေချာကြည့်ထားကြဘေးကြီးဘေးကြီးအော်ဖေးအော်ဟုတ်တယ်ကောက်ကြည့်ကြတာဟုတ်မင်းတို့အိမ်နာဆေးရတယ်ဗျာအိမ်နာဆေးရနာဆေးရအဲ့ဒါကတော့ဆိုင်မတင်ဘူးจาลงจาเลยเปียไอ้หลอดาดีปิซี้เตี่ยวจาเลยมั้ยสู้อกงกวยบ่งอีบ่กูปิซี้หลูตบท้าจาบ่เปียเหมียวละถุงก็เหมียวละรู้ติดเลยโอ้ห่อมาจาอีดาตะเท้ล่วยไอ้วันนั้นอะติดิบ่าจนกูตรุต้วยพี่แล้วอดุติมเบ้จาเปียเอ้ดิติมเบ้สู้เลยติมเบ้ดูอ่ะสนิทจาติมเบ้เนาะอสก้าวบ่หลูเลยเนาะเค้าเหมียวโตตินอยู่เนี่ยเค้าเหมียวโตเนี่ยแหละฉုံนี่อะเลยลงขึ้นบ่เนาะแม่สีไอ้หน้าริอกงพ่นน่ะใช่เออเราดีกว่าครับโหเราตัวเราอ่ะวันนั้นอาทิตย์ดิสรเลยโหไม่ติดอะไรเมจิบ่มีดิบ่บ่ติดเปียวดีเลยว่ะโหยายอ่ะ
လူပြိုကြီးလာတယ်ကွာ။ဟဲ့ဟုတ်တယ်ဟုတ်တယ်လူပြိုကြီးလာတယ်။ဟိုရုပ်ကလည်းချိုးတယ်ရမောင်းလည်းကောင်းတယ်လို့အိမ်တော်မရှိသေးဘူးဆိုတော့ဒူးစမ်းနေလို့အခုညီမင်းတို့လည်းဆိုကျွန်တော်တို့ပြန်လာကျွန်တော်တို့အားမျိုးသိပါလား။ဟုတ်ကဲ့ပါတတိယလုံး။ညီမရောလူမသိရာရှိတယ်ငါခိုင်းလိုက်လား။ဟုတ်ကဲ့ဟုတ်ကဲ့ဒါကြီးဟုတ်ကဲ့။အေးအခုချိန်တော့လူပြိုကြီးပဲ။ဘာလို့မှငါ့ကိုသဘောတူတူများတွေ့ရသေးလားမလို့။အာတွေ့ရင်ပြောပါလေဒါကြီးပြော။ငါခိုင်းလိုက်ကဲ။ဟုတ်ကဲ့ဟုတ်ကဲ့သိရသိလားမေး။ဟုတ်ပါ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 
嘿，女。看不要玩弄你家喽！看不要我们家，我们家的土里边呀！看不要我四楼呢，也没进屋。到家里，我妈都够憋得行，花点代价讲不住，看不要我表你家。好，家里那边，连咱四楼呢不过，都到那楼下那边，都俺转就俺去，俺从谁那那楼边呢 ？Hello， 好嘞，大大，今朝我回来就看来吧。好，过来，给我找找到好来吧。好，哈，连蛋，来给你搂了，来给你搂了。怎样了？周周，呀，周周。这，这个，放在下边了。这，怎么有阿仔的香蕉装不下来呢？再来帮帮忙，先别动嘛，我不能理你。毛拉都可别洗吧。啊，毛拉都给咱们洗过，一表都还用来帮帮忙。咱俩买点裤衩，吊天来穿了。吊天了。啊，老孙那种吊天来戴了没有？裤衩嘛，买交给叫。对，不行，估计未来就不大吧。那俺俩有，古老先别到位，那俺俩有聊天嘛多。没有估计未来的地方。真的吗？是，真的没领导吗？哦，云南的那地方。好吧，那。哎，俺你就估计来哒，多少些人都来干呀？来搞工作的，几多些人来过？好干吧。哎，云南没啊？老大爷能吃吧？老干那时间了，都来吃，吃个没啊？见面了，好嘅吧，好嘅，见面啦，见面。好嘅，谢，刚打完了比赛。Thank you， 谢谢大家。我来讲讲话。好。啊，那边见面要多难嘛，要谈。好，今晚时间来吧，谢 ，Thank you， 大家。还是这样困住啊。好，谢谢，姑娘来过来。大爷，到明明仔结束电话哩，阿妹嘛哩，大比的得七八了哩，那所以，到明仔结束，明仔十八。ชาบาร์เนี่ยเนี่ยมันรู้ว่าโอ้โหไอ้กิซาร์อยู่ลีเขาหนึ่งมามาทาบาร์เนี่ยโอ้อันนี้ตาตาเอาไม่หนีป่ะเนาะโอ้เจ้าหน้ามาเลยจูดีลิชิตเดียวเลยเจ้าหน้าขึ้นพี่บองอย่าต้อนเลยป่าวไหมกุลินท์นายโอ้อันนี้น้ามาหนีไปมาละอันนี้น้ามากุลินท์นายนี่ละเต้นตรงตรงกันเลยมาเชียร์ชาบาร์เนี่ยเอ๊ะสิอีสิน้ามาเจ้ามาเราขึ้นพี่บองเนาะดูราชิตเดียวอันนี้
มาม่าผมซื้อหมูก่อนเนาะอารมณ์ว่าอาเซียนเยอะต่อไปอันนี้ขนาดเราหน้านี่เลยมากุยบาโลจนจ้าอุดมะยะตมะริยอมูลันอาสกามะยะเวเดโกยไปจ้าเลยตรุเนี่ยเปียงเนี่ยเปมีเมนหนองชุบไปเลยสกาไม่เปียวเลยอีบอกแต่หนองไม่เจอบลูผิดอ่ะมายาไอ้หลุสกาเปียวดิสุดาละดิยะตมะจริงมั้ยตอกบ่ตอกแผ่ชิมเปียวลูกกองนะงากันได้ยีซันเมนนาสุดางากองได้ชิเจ้ามาอเซมไม่ชิงาบ่าวเปียวบลูหลุยะตมะนี่เมนนาเลยบ่าวหลุหึဟာတောက်တော့စားတာလူမင်းသားရဲ့မတော်မဆန်လူငနွားတွေရဲ့ဟုတ်ဟုတ်မင်းတို့တောက်ကျင်နေဆိုရင်လာလူမင်းသားဖြစ်ကြတာတော်တော်တော်မတော်ကျင်တော့ဗျာကျွန်တော်သိကျင်လာတဲ့ခုမင်းမလို့ဗျာပါတယ်ဟာလူဗျာကျွန်တော်တို့မှာဖြည့်ညှိလို့မရတဲ့ဗေးဒီလေးတစ်ခုရှိတယ်အဲ့ဒါကိုကိုကြီးဖြည့်သိရင်ကျွန်တော်တို့ပြောပြတယ်မင်းအဖြည့်ညှိလို့မရတဲ့ဗေးဒီနင်ကလည်းကွာကဗျာဆန်လိုက်တာဘာလို့ငါမသိဘူးဩဒီလိုကိုကြီးဖြည့်ဒီကောင်ကြောင့်လဲကိုကြီးဖြည့်သိတဲ့အတိုင်းပဲအခုဒီကောင်ကမမောက်ကြောင်ညင်းနေတာလေအဲ့တော့ဒီဟိုတယ်ပိုင်ရှင်တထင်းနဲ့မမတို့ရဲ့ဇလန်းကိုအမှန်တိုင်းဒီဟောသိကျင်နေတာဟုတ်တယ်ကိုကြီးဟိုကျွန်တော်တို့ဒီကိုရဲရောက်ချင်းမှာမန်နေဂျာဆိုတဲ့လူနဲ့သူ့တကယ်ငယ်နဲ့ပြောနေတဲ့စကားသံကြီးရဲ့နောက်ပြီးဝန်ထမ်းတချို့ဒီလိုပြောနေတဲ့အကြောင်းအရာတွေကြောင့်ဟိုကျွန်တော်အဲ့ကိစ္စကိုလေကတင်းဖြစ်နေရဗျာနင်တို့ကမမအကြောင်းကြိတ်ပြီးအတင်းချနေကြပါလားဟာဟဲ့အဲ့လိုမဟုတ်ဘူးလေတလူစားဘူးသူ့ဂျေစုနားလဲကောင်တွေကွာဟမ်ရှင်းပြီးတော့ရှောက်အောင်လုပ်နေကောင်တွေပဲမယောင်ဒီမှာတို့တတိယလဲမုတ်ဆိုးဘူးအလွတ်လူလွတ်နော်ငါတို့မမကြီးကလဲအပြိုကြီးအုပ်စပေါ်ရုပ်ချော့သူတို့နှစ်ယောက်ညီတော့ဘာဖြစ်လို့လဲတီတီမိမိညီညီမင်းတို့နဲ့ပါဆိုင်နေပြောမယောင်မင်းတို့ကောင်တွေသူများကျေးဇူးကျေးဇူးကန့်တဲ့ပုံစံမျိုးမလုပ်ကြပါနဲ့ကွာဒီမှာအတိုက်ဟာမင်းငါပြောမယ်အခုချက်ချင်းပဲမင်းရင်ထဲမှာရှိနေတဲ့မမကိုဆွဲနှုတ်လိုက်အင်းမင်းမနှုတ်တတ်ဘူးဆိုရင်ငါပလာနဲ့နှုတ်ပြီ။နော်။အဲ့တော့ခုရှိသေး။အဲ့ဒီအခုငါနဲ့မင်းတို့ပြောနေတဲ့စကားကိုဒီမှာပဲရက်လိုက်ပါ။နော်။တခြားလူတွေရှောက်ပြောရင်ငါလိုက်နှုတ်မှာနော်။အဲ့ဒါတုံအောင်လိုက်နှုတ်မှာနော်။ဖွဲ့ရနှုတ်မှာနော်။ကျွန်တော်လည်းစိတ်ဝင်စားတော့အဲ့တော့မယ်။အဲ့တော့ဆက်မှာကွာ။မင်းအေးစီခိုင်းတဲ့တိုင်းပဲနေလိုက်တော့။ကိုယ်ကလို့ရှင်ထုံးစံနဲ့ခမ ्या ရိုးစည်ရင်တော့ပြေးလိုက်လေခမ ्या လာတဲ့အချိန်မှဖြတ်ပြေးလိုက်မယ်နော်အဲကွက်ထားတယ်အကောင်လုံးတတော်ရိုးရမယ်ဟုတ်တယ်လေခမ ्या လာတဲ့ကနေလွကြတဲ့ကိစ္စကျွန်တော်လည်းလည်းလွကြဖို့တာဟာကျုပ်ကရော်ပေးရမှာဟာကျုပ်ခမ ्या အချိန်အောင်းဝင်နေလားဟိုဘအဲ့လိုမဟုတ်ဘူးဂျာကြီးရဲ့ဒီပစ္စည်းကိုစဉ်းစားကြည့်ပါကျွန်တော်ကလည်းအဲ့တဲ့အခန်းထဲကိုမရောက်ခင်ဒီပစ္စည်းတွေကိုစဉ်းစားကြည့်စီတော့ဂျာကြီးကအနောက်ကဝင်တိုက်တာလေအဲ့လိုမဟုတ်ဘူးလားဂျာကြီးအေးလေခမ ्या လျော်မမနေတာတိုက်မှာပေါ့ခမ ्या မစင်မစင်လှုပ်လို့ဖြစ်တဲ့ကိစ္စနော်ခေါလာမစားနဲ့ကိုတော်ဝင်ကိုယူဒီမှာဆက်ပြောနေလို့ရှိရင်ထက်လူကြီးကိုအာခံဝင်ခင်ဗျာပုံမှန်တွေဆက်တိုးရလိမ့်မယ်နော်အခု क्वे ဝါပစ္စည်းအောင်ခုမှကြအခုမြန်သိမ့်များနော်ဟာလက်ကုတ်ပါပဲကွာဟာဘယ်တော့ပါလို့လဲဟာဘောလို့ဘောလို့လေအချိန်တွေပုံပြီးတော့အားရနေဟာလားမျိုးပါလိဟာခင်ဗျာတော့တော့လောက်မယ်ဟာဟာဟာခင်ဗျားတို့တကူပေါင်းဆက်ပြီးတော့ကိုလိုယုံသွားမယ်ဆိုလို့ရှိရင်တော့ခင်ဗျားမတရားတာပဲအခုဖြစ်တဲ့ကိစ္စမှာဘသူမှန်နဲ့ဘသူမှားတယ်ဆိုတော့ခင်ဗျားကိုယ်တိုင်သိတယ်လို့ကျုပ်လည်းမြင်တယ်ကြားလည်းကြားတယ်ဒီမှာမင်းအရင်မြင်မြင်ကြားကြားငါယူမဆိုင်ဘူး။နောက်မင်းနေရာကဒုတိယကျစိတ်မလုံးနဲ့။နောက်ကံကောင်းလို့ဒီမှာတက်ချင်တဲ့ဝါကိစ္စမင်းကိုပဲသိခေါ်ရအောင်မင်းနဲ့။နေရာကမင်းစိတ်ဒုတိယကျစိတ်မလုံးနဲ့။ငါ့ကိုလာရင်ဒူအားလာမောင်းတက်လာ။ဟာ။ဒူဘောင်းဝနေရာကျုပ်မဟုတ်ဘူးခင်ဗျာ။ခင်ဗျာလုံးချင်တခြားလူတွေသွားလို့ကျုပ်ရှိမှတော့လာမလုံးနဲ့။ကျုပ်ကမတရားရင်ကြည့်နေမှာမဟုတ်ဘူး။ဟာမင်းကကြည့်မိတာမင်းကဘာမှမဟုတ်လေ။မင်းကတော့ဘာမှလိုက်ဖို့ပြန်စရာမလိုဘူး။မင်းသိနေမင်းနေ။ဟာ။ဟာမင်းဘလို့မြင်လို့လည်းတော့လာကြည့်ရ။မင်းပါအောင်ဒူမိုက်ဖို့လား။ဟမ်။မင်းဒူမိုက်ဖို့လား။ညချုပ်တော့။ဟာ။မင်းပါအောင်။မင်းလာ။တာတိတော့။ကဲရှင်တို့ညအခုလို့အော်ကြဟစ်ကြထိုးမယ်ကြိတ်မယ်။ဟိုတယ်ကြီးမှာဖြစ်နေတာမရှက်ကြအောင်လားရှင်။ကျမပြောရကဲအဲ့အနေထားကိုဧည့်သည်တယောက်ယောက်တွေ့သွားရင်ဟောကဲဘလို့လုပ်မလဲ။ဟိုတယ်လည်းသိခါကြရရှင်တို့အတွက်လည်းမကောင်းဘူး။
hotel le gong dai kha chi gai de si wa ye le chi gai de ku naw yu shin ya tha de a se ya du ri ne khin sin sa ji u ko min jai shin le ko a tet yue ne ti si sa cha twi ba u a ra shin no bla ma de so ti ba lai me ku naw da naw song phip si no naw ta kha so ra myo shi ga yin no jama ta kha ma ma pyo ga bu de shin chang ni jama ta the u tin pya lai me ai jama jama o so mu so ne แกครูรสิเนี่ยยังหูตั้วอสีเว้ยขอท่าเลยอะกูตั้วมามีมั้ยเนาะคุณน้องพี่เปลี่ยนแล้วจม้าก็ตะเนี่ยโหโหแกคงไม่ใจชินเนี่ยจม้าเนี่ยก็ดีโฮเทลนี้สะเตกระเดะอะอูดูอลุลุลาจ๋าซะรอชินสิทธิ์ยินตบอราโหจม้าเตติชาชาตีดิไอ้หลวยเจ้ามาบลูอุ๊ชุบเดอะทุทะภิ่นวนนั้นนี่บ่มาคือหลูเปียววะซูว่ามาเจ้ามาล้งว่าใส่เป็ดซงซอราชินแลตบอปอกปีดาဖြစ်มั้ยกูเมจั่นเยดีละกုံเองแลชิคลีนี่จ้องอ่าอ่ารอมั้ยซอง้วยลูนี่มาบ่เจ้ามาน้าแลบาเดเกดีเคสอะไรท้าไล่ตั่วเออดีคูผิดแค่เคสมาชินมะม้าบูหลูซ้องဖြတ်ပြီးတော့ရှင်ยอมแม่ไปสันนี่เจ้ามาใส่ยอไล่มั้ยเนาะဟုတ်เจซุติมาเลยมัมมานောက်ตะคามาဖြစ်ซีเนเนาะနောက်ตะคาซุเจ้ามา2ซะยอค้านมาเจซุตินเน่ဆိုရင်ကျမတို့ဟိုတယ်ကိုတည်တည်ချာချာကယူဆရမှာပေါ့ကိုမြင့်ကျင်းအထူးသဖြင့်ကျမမရှိတဲ့အချိန်တွေမှာပို့ပြီးတော့အာရုံထားရမှာဒီညကျမမန္တလေးဆင်းဖို့ရှိတယ်အရာရာသွားတတိလာတတိစားတတိပေါ့ရှင်ဟုတ်ဟုတ်ကဲကိုလင်းတန်ကျမတို့ဝန်ထမ်းတွေအားလုံးတသားနဲ့အုပ်ချုပ်တယ်အဲ့တော့ကျမရဲ့ဝန်ထမ်းတယောက်အနေနဲ့ကျမပြောမယ်နော်ဝန်ထမ်းဆိုတာမိဘအရေးမှာနေတော့လို့သွားခြင်းတိုင်းသွားလာခြင်းတိုင်းလာစားခြင်းတိုင်းစားနေခြင်းတိုင်းနေဒါမျိုးတွေမရဘူးအဲ့စိတ်တွေဖြစ်လာရင်လည်းဝန်နှန်းဆိုတဲ့စိတ်နဲ့ပြန်ပြီးတော့ကိုယ့်ကိုယ်ကို control လုပ်ရတယ်။ပြီးတော့ဝန်တန်းတယောက်ဟာလူမှုဆက်ဆံရေးမှာလည်းအစဉ်အဆက်ဆက်ဆံတတ်ရတယ်။အခုဖြစ်သွားတဲ့ကိစ္စမှာဆိုရင်ကိုလင်းတန်းရဲ့စေတနာမှန်ပေမဲ့အစဉ်အဆက်ဆက်ဆံတတ်ရမရောက်တဲ့အတွက်ကို့အမားဖြစ်သွားပြီ။ကြက်ထားတော့ကျမကဟိုကိုလင်းတန်းကလည်းဒီ hotel ပေါ်မှာဂျေဇူးတစ်ခါရှိခဲ့ဘူးတဲ့အတွက်အဲ့ဒါကြီးအားလုံးကျမခွင့်လွှတ်ပေးလိုက်မယ်။နောက်တစ်ခါတော့လေဒီကိစ္စနဲ့ပတ်သက်ပြီးကျွန်မကိုလင်းတန်းနဲ့မဆွေးနွေးပြရစီနဲ့နောက်တစ်ခုပြောဦးမယ်အစမ်းခံထားတဲ့ဝန်ထမ်းဆိုပြီးတော့နေခြင်းတလို့နေလို့မရဘူးဆိုတဲ့ကိစ္စလေးကိုဘယ်တော့မှမမေ့ပါနဲ့နော်ကဲရှင်တို့ပါပြောခြင်းသေးလေမရှိပါဘူးကျေးဇူးတင်ပါတယ်ရှင်ကဲစိတ်ချမ်းမြမ်းသာသာကိုလို့ကိုလုံးလို့ရပါတယ်လေနဲ့မင်းကြည့်ရတာလေကွာမသက်သာတာဒီလိုပေါ့ပါလမ်းစမ်းလေးနေသားမှာဒီလိုမင်းနဲ့မှသိတင်းကြက်နေတယ်ဆိုရင်လေရင်ဖွင့်သွားအောင်ညနားထောင်ပြီဟုတ်တယ်အဲ့ဒါမှမင်းစိတ်ကြီးပုံမှန်နေတာပြန်အောင်ပေါ့မင်းကလည်းကွာမင်းရဲ့ခပြီးတော့ကျင်အားလောက်ဘီရုတော်ဂေါဒမီရဲ့စကားတွေခေါင်းဆောင်နေတာပါလေနောက်ဆိုရင်မာမီလေးမာမီလေးနဲ့တဘောဘောခေါ်နေရဟုတ်တယ်တော်မင်းတို့အဲ့စကားပြောတာဒီကတော့တော်တော်ကဲမင်းတို့ကငါတည်းနေတာအရင်ဆုံးလူတွေတော့မင်းတို့ကလည်းအဲ့လိုစကားပြောနေလို့ရှိရင်တခြားလူတွေပြောလာလို့ရှိရင်ငါဘလို့ပြန်ပြင်ရှင်းမလဲ sorry ပဲလင်းသားငါလေအဲ့လိုဒီမတွေးမိတာတကယ်ပါပေါ့ပြီးတော့မင်းစိတ်ဆင်းရဲနေတာကိုပြန်ပြရောင်းဆိုငါတို့ကနောက်လည်းတဘောမိနေပြောမိတာမင်းအဲ့လိုတွေးနေအကြည့်ပေါ့ဟုတ်တယ်လင်းသားငါတို့နှစ်ယောက်ကမင်းအတွက်ဆိုရာရာဦးစားပေးထားတာငါတို့နှစ်ယောက်ပေါ်တော့မင်းထင်မလွဲနေအထင်မလွဲပါဘူးကွာမင်းတို့လည်းကချင်းစုတက်မှာเออเมโดอ่ะง่ามาคันซ้าเสียจริงมุโซเลยแมะไอ้เมมเบอร์เนี่ยปัดตัดแต่เคสอะไรโหเลยง่าแม็กซี่เนี่ยมาเปลี่ยนมีเนี่ยแหละง่าหน้าแล้วมาเลยเปลี่ยนจ้าเนี่ยดิบ้านี่บลูผิดขึ้นเลยสอมิรุเลยเมียนเนจ้าเนี่ยเว้ยดีโลปုံสันမျိုးเนี่ยရှင်เนี่ยจะมานอกตะคอกมาตื้อจริงมุโซะสกาง่ามาหน้าออกลาถี่เลยว่ะง่าไอ้เมมเบอร์เนี่ยอเปียวสอนอกตะคอกมาคันไหนกูว่ะอ้าจะบ่ง่ากูง่าบลูก้าวออกหนีอ่ะมะเลยဘလို့ပြည့်ပြင်ရမလဲဆိုတော့ငါစဉ်းစားနေတာဟာအဲ့လိုအမားတွေထပ်ပြီးမကျူးလွန်မို့ဆိုတာမင်းအလုပ်တဲ့ကိုစိတ်နှစ်ထားရတော့မှာပေါ့ကောင်းတယ်ကွာအခုလိုစိတ်တက်တွေမင်းရင်ထဲကိုရောက်လာပြီဆိုတော့မင်းကလူတော်တယောက်ဖြစ်သွားပြီပေါ့ဟုတ်တယ်လင်းတန်းဟာဖက်လဲဖက်ဘူးလေကြားလဲကြားဘူးလေလူတယောက်ဟာတဲ့အမားတွေကိုထပ်တလဲလဲကျူးလွန်မို့အတွက်အချိန်နဲ့အများကြီးလိုအပ်ပေမဲ့
အဲ့ဒီအမားတွေကိုပြင်ဆင်ဖို့အတွက်အသိဉာဏ်ရှိလာဖို့ကတော့အချိန်တစ်ခုပဲလိုတယ်။ကဲမင်းအဲ့ဒီအမားတွေကိုသိလို့ပြင်ဆင်တော့မယ်ဆိုလို့ရှိရင်တော့မင်းဒယ်ရီဖြစ်စေခြင်းနဲ့လူကောင်းတယောက်ဖြစ်ဖို့တည်ကြသွားပြီပေါ့။ငါဝင်လာတယ်။ဟာအဲ့ဒါဆိုရင်တော့မင်းမမကိုမင်းဒယ်ရီကအမတ်တွေထပ်ပေးဦးမှာပေါ့ကွာ။ဘာဖြစ်လို့ဆိုတော့မင်းရဲ့စိတ်ဓာတ်တွေကိုမမပြောင်းပေးနိုင်လို့လေ။ဟဲ့မင်းရလဲကွာ။ပြီးလို့ရှိရင်ဒီဘူတာပဲပြင်ပြန်စိုက်နေရပဲ။အဲ့ကြောင့်နေမပြောနဲ့တော့ငါမကြားချင်ဘူးဆိုပါပဲ။ဟုတ်ကဲ့ဟောမပြောပါဘူးမစိတ်ကူရလားဒီချိန်ဆက်ရဖြစ်ပါပါညာဖြစ်လို့လဲဟုတ်ကဲ့ရှင်အန်ကောင်းဟုတ်တယ်ဆက်ဆက်ကျွန်မတောင်ကျောနေတဲ့ရောက်နေလို့ no service ဖြစ်နေတာပါအခုဟုတ်ကဲ့ပြင်ဦးလင်းနဲ့ဝင်လာပါပြီရှင်ဟောဘာလုပ်ပြရပါမလဲအန်ကောင်းရှင်ဟောဟုတ်လားဟောကြောင့်မပြတ်တော့ဖြစ်လို့ရှင်ဟုတ်ကဲ့အန်ကောင်းဟုတ်ကဲ့စိတ်မကူပါနဲ့အန်ကောင်းကျွန်မအခုဟောတော့ရောက်တော့မှာပါကျွန်မဖြေရှင်းလိုက်ပါမယ်ရှင်ဟုတ်ကဲ့ကိုစိတ်ချပါရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့မနာဘာဖြစ်တာလဲဟောတော့မှာပြဿနာတက်နေတယ်လေမင်းအဲ့ကိစ္စငါစီကိုဖုန်းမဆက်ပါပဲနဲ့ရန်ကုန်ကိုဘာလို့ရောက်သွားတာလဲဒီကနေ့ကဒါမန်နေဂျာလက်ချက်ပဲဖြစ်ရဒါပဲပဲမမရဲ့ဒါပဲရှိတာပေါ့ဒီလူပဲရှိမှာပဲအန်ကက်စီကိုဖုန်းဆက်ရတာဆိုဒီမန်နေဂျာတယောက်ပဲရှိရဒီမန်နေဂျာလေးအခုတော့ဘာတွေကြိတ်ကြိုင်လဲမသိဘူးအခုလဲသူတစ်ခုခုအကွက်ထင်တာလဲဖြစ်မှာตัวตัวบาเวกิเกยิมจิวตุเสดนาตุโชปี้มาเวอะกูเยจีดาปยัตนาบลาวจีเลเบยะสะเลซอรายิงมาฮอเทลเซจิโอเอตะทะมะวาฮอเทลเดมาละตีลุเซตดาเอเอรอไอปยัตนามาปาเรลูรีอาลองสุทาเนาะนาว5นาทีมะฮอเทลยามเนาะเอโอเคโอเคမမလာရေးပတ်လိုက်မယ်နော်အေးအေးဒါလည်းမှာအကဲမမပေးသွားတယ်ဟင်းပဲဒီမှာအားလုံးရဲ့ရှင်မှာခဏနေကြအောင်လို့ပြောချက်သွားတယ်ဘာလို့မှမသိဗျာ။ဟမ်။ဦးကာကန်ရှင်းရဲတံပဲပါမယ်ဆိုပြီးလုံနေတာကျွန်တော်မနေ့တားထားတာ။ဦးကျွန်တော်လည်းဖုန်းကောင်ကနေဆက်နေပြီ။ဘာလို့လဲမသိဗျာ။ဘသူ့ကိုစောင့်နေမှလည်းမသိဘူး။ကျွန်တော်နားအောင်လဲနေတော့။နားမလဲနိုင်ရင်လေ။နားလဲတဲ့သူကတိတဲ့သူကဦးဆောင်ဖြေရှင်းပေးမယ်ကိစ္စပေါ့။အချိန်လေးဆောင်ရမှာပေါ့။မဖြစ်လို့လဲဆိုတော့ကျွန်မဒီဟိုတယ်တစ်ခုလုံးကိုတာဝန်ယူပြီးအုပ်ချုပ်နေတဲ့ဂျင်တယောက်ဖြစ်လို့။ကျမဆုံးဖြတ်ချက်မှားသွားရင်မနစ်နာတဲ့လူတွေမျက်နှာကုန်တယ်။အခုကိစ္စဝန်ထမ်းတယောက်ရဲ့အကျင့်စာရိုက်တာနဲ့ပတ်သက်နေတော့ကျွန်တော်ဟိုတယ်မျက်နှာမယ်။အဲ့တော့ကာယကံရှင်ကိုဖေခင်ကိုကျမတို့ဆောင်းလိုက်မယ်နော်။ဟဲ့အမကိုဖေခင်တို့လာရမှာ။ကျွန်တော်နည်းနည်းနေမကောင်းလို့သူ့ခေါ်ပြီးစီကန်းသွားတာ။အခုမမခေါ်ရဆိုလို့ချင်းပြန်လာတယ်။ဟုတ်ပါတယ်။ဟိုစီကန်းသွားပြောတော့လေတွေ့ရအရန်တို့ပြီးတော့ဟိုအပေါ်သေးက140ကျော်လောက်ကိုဖြစ်နေလို့ပြောပါတယ်။အော်ဒီမှာထိုင်လိုက်ကိုပဲခင်။တက်ကောတက်သွားရလားဒီမှာထိုင်ဒီမှာထိုင်အရှိထိုင်လိုက်။ဒီထိုင်။ကဲဟုတ်ပြီ။လူဆုံးပြီဆိုတော့ကျွန်မပြောပြစီ။ကျွန်တော်ဟိုတယ်မှာတစ်ခါမှမဖြစ်ဘူးတဲ့ပြဿနာမျိုးအခုဖြစ်ပြီ။လူဆုံးတက်ဆုံးရှိမှရှင်းတယ်လို့ကျွန်မလူဆုံးအောင်စောင့်နေတာ။အဲ့တော့ကျွန်မအခုမေးတာကိုအားလုံးကမြင်တဲ့အတိုင်းပြောရုံပဲ။မကွယ်မဝက်ဖဲနဲ့ပြောမလိမ္မညာပဲနဲ့ပြောเนาะတခုခုကွယ်ဝက်ပြီးပြောလိုက်ရင်ကျမဆုံးဖြတ်တာမှားသွားမှာဆိုเนาะကျွန်တော်တို့ခုခုကြီးအရင်စပြောပါဦးဟုတ်အဲ့နေ့ကကျွန်တော်ဂျူဒီယာနေကင်းဆက်နိုင်ပါအဂျူဒီမွေးကမှာ GM ခိုင်းရတဲ့ကိစ္စတခုကိုအပြင်မှာသွားလုံလို့ကျွန်တော်ဝစားလဲနေလို့မှာဂျာလေးခေါ်ရဆိုလို့ကျွန်တော် research team ကိုသွားခဲ့ပါဟုတ်ခင်ဗျားဒီပုံစံပြင်သွားမဲ့ပုံစံမဟုတ်လားဟုတ်တယ်ဂျာလေးဟိုဂျာလေးခေါ်လို့ဆိုတာမဟုတ်ဘူးဗျာဓမ္မလေးခိုင်းမဲ့လူတယောက်မှမရှိဘူးဗျာမအဲ့တဲ့ခန်းထဲကို brief တော့ပို့ခင်ဗျားကလမ်းဖော်လိုက်တာဟာဂျာလေးလည်းကျွန်တော်က7နာရီမှဒူတီဝင်ရမှာလေဟိုအခုကျွန်တော်အပြင်ခဏသွားမလို့အဆက်ရရောက်ဖို့ကျွန်တော်မနေပြန်ရမှာတခြားလူခံမှာဂျာလေးကခင်ဗျားတော့လေဂျူတီမရှိဘူးဆိုတာနဲ့ဇောင်းထဲကမြင်းလွတ်လိုက်သလိုပဲပြီးရင်စူလာလေးရေးလိုက်လို့ဗမာလိုက်ရှာလို့ရှာမှန်းမသိဘူးဂျာလေးကလည်း
ဇာလေးပြောတယ်ဟိုမြင်းဖြစ်လိုက်လိတ်ဖြစ်လိုက်ကျွန်တော်တိတ်ဆန်နေအောင်ပြောဘူးခမရအဲ့လားနာခံလို့လားခမရကိုပြောတာကျုပ်တော်ငရဲ့ကြည့်ရယ်နော်ဒီမှာခမရအပြင်အလုပ်ကိစ္စနဲ့ကျုပ်တို့ဂျူဒီဟိုတယ်ကိစ္စဘေးရဖို့အရေးကြီးတယ်အဲ့ဒါဆိုဇာလေးလည်းမြင်းလို့လိတ်လို့ဖြစ်သွားပြီဒီမှာဇာလေးကျွန်တော်ဥသောကျွန်တော် personal ကိစ္စမဟုတ်ဘူး GM ခိုင်းတဲ့ဟိုဒီဟိုတယ်ကိစ္စသွားမှာအဲ့ဒါကိုမြင်းကောင်းခွာလိုက်ပြီမမြင်မနဲ့ကိုယ့်ဘက်ကိုရက်ပြီးလိတ်လို့ပြောတာဒါလေးကတော့ဒီပဲခမရကျုပ်ကိုတရိတ်ဆန်နဲ့နိုင်တယ်ပေါ့ဟုတ်လားဟုတ်တယ်လေကျေးပြီလေမကျေးဘူးနော်ကျုပ်ကမန်နေဂျာကျုပ်လက်အောက်ငယ်သားကိုတရိတ်ဆန်နဲ့ခိုင်းနိုင်ပြောပိုင်ခွင့်ကျုပ်မှာရှိတယ်နော်ခမရကကျုပ်ရဲ့လက်အောက်ငယ်သားနော်မန်နေဂျာကိုတရိတ်ဆန်နဲ့ပြန်ခိုင်းနိုင်ပြောတယ်ခမရမှာအပြည့်ရှိတယ်ရှိရဲ့အေးအဲ့တော့ခမရကိုကျုပ်ကအလုပ်ထုတ်ပိုင်ခွင့်ရှိတယ်ထောက်လိုက်ဟာမထုတ်နဲ့လေအဲ့လိုမလို့ဂျာလေးရဲ့အဲ့လိုမလို့ပါလေမထုတ်စေချင်လို့ရှင်ကျုပ်ခိုင်းတာအခုတော့လေ prefer တော့ဖို့လေဧည့်သည်ကန်းနဲ့နော်တော့ဖို့လိုက်ဟုတ်ကဲ့ဟုတ်ကဲ့ဘရိတ်ဖက်လာပို့တော့ဟုတ်ကဲ့ဟုတ်ကဲ့အခုတော့တိချောင်းနော်တန်လင်းလေးတွေမှာသာလို့ပါဟုတ်ကဲ့ဟုတ်ကဲ့ဟာဟာဆိုဆိုဆိုရီကျွန်တော်ဘာမှမလုပ်ပါဘူးဇာတိကငါကိကဲအောင်ဟွာရောမင်းကြီးတူတာတာပေါ်နေကိုမကြီးဘလို့ဘလို့ပြလာတယ်ကောခင်ဗျာခင်ဗျာဘာဆက်မိနော်ကျွန်မကူညီပါဇာတိရဲ့ရေစကားဖုန်းတိုင်းပေးပါမလုပ်ပါဇာတိကရေရေမခေါ်ရလားအခုဖြစ်တဲ့ပြဿနာအကြီးကြီးပဲမင်းလေးတယောက်ရဲ့အင်ဂျီရီနဲ့ဂုံတိတ်ခေါက်ခင်ဗျာစော်ကကိုရီးလည်းရောက်ကျူးလို့မို့ဒီခင်ဗျာကြိုးစားတာဒီကိစ္စအပြင်ကိုပေါက်ကြားလို့ဖြစ်ပြီအပြင်ကိုပေါက်ကြားလို့ရှိရင်ကျွန်တော်တို့ဘုံတိတ်ခါကြားမယ်အားရမှာလည်းဘူတန်ဒီတန်လို့ပါလေခင်ဗျာအမစိတ်တိုင်းကြဖြစ်အောင်ကျွန်တော်ဖြည့်ချင်းပေးပါ့မယ်အခုလုံးကျွန်မကောင်းကောင်းလေးနားယူလိုက်ပါအဲ့တော့ဒီပြဿနာကိုဓမ္မကုသတွေ့ကြတဲ့နေမျိုးဟုတ်အနေမျိုးအောင်ဘာတွေမြင်သေးလဲကိုဖီကင်ပြောတဲ့အတိုင်းပဲမြင်သလားနောက်တာဘာတွေကြားဘာတွေမြင်သေးလဲကျွန်တော်နောက်တာဘာမှမကြားခဲ့ပါဘူးကိုဘီကင်ပြောတဲ့တန်းကျွန်တော်မြင်ခဲ့ရပါဟုတ်ပြီအဲ့တော့အဲ့ဒီက reception မှာသူတာဝန်ကျတယ်ကျွန်တော်ကမမဟုတ်ပြီစစောပါးနေမြင်တယ်ကျွန်တော်ဘာမှမမြင်ပါဘူးမမဟဲ reception မှာတာဝန်ကျတယ်ကို hotel မှာပြဿနာတက်တာမသိဘူးကျွန်တော်ဂျာလိခိုင်းတဲ့ကိစ္စနဲ့ရဲစခန်းနဲ့လျှက်စစ်ရုံးတွေကိုကျွန်တော်တွားနေရလို့ပါမမဒါကြီးအားလုံးလည်းကျွန်တော်ပြန်လာမှပဲတည်ရတာပါမမရဲစခန်းနဲ့လျှက်စစ်ရုံးတွေအခုတွားဖို့မလိုဘူးနားပေါ်မှာတွားမယ်ကိစ္စလေအဲ့တော့ကိုနောင်ယူreception မှာရှိနေတဲ့သူကိုအလုံးရှိအလုံးရှာခိုင်းပြီးပါထုတ်တယ်လို့ဖြစ်နေတယ်။ကျွန်မအမှန်တိုင်းပဲပြောလို့ရှိရင်တောင်းပြီ။ကျွန်တော်ကဘာမှလို့တော်ဝင်ခဲ့ပါလဲ။ဒီ hotel မှာ GM ရှိတဲ့အချိန်မှာကျွန်တော်တောင်းဝန်ရှိဆုံးလေ။ပြီးတော့ဒီလုပ်တွေကိုကျွန်တော်ကြိုလုပ်ခိုင်းတယ်ဆိုတာလေးမှာပြီးမှဆိုကျွန်တော်လုပ်ခိုင်းတယ်ပါ။နောက်ပြီးတော့တထည့်ကိုကျွန်တော်ဖုန်းဆက်တာ GM ကိုကျွန်တော်ကြော်တော့မဟုတ်ပါဘူး။ GM ရှိတဲ့အချိန်မှာဖြစ်သွားတဲ့ပြဿနာဆိုတော့ GM ကပြစ်ပုံကြမှာဆိုကျွန်တော်အကြောင်းကြားလိုက်တာပါ။အခု GM စဉ်းစားကြည့်ပါဦး။ဘာမို့လဲသူပြောတဲ့စကားကြောင့် GM ဂျုံပြီးတော့ကျွန်တော်ကြတော့ပြစ်တယ်ဝင်ခံတယ်အဲ့တော့ GM ကျွန်တော်မကျင်းနဲ့လို့အပြစ်တွေပုံချသူဖြစ်မနေဘူးလား sorry ကိုနောင်ရေကိုနောင်ရေကဘုမခံမင်းနဲ့ရင်းနေတော့ကျမလည်းစိတ်မပါဘူးကျွန်တော်ကအများရှိမှကျမခွင့်ပြရတော့ဘူးတကယ်ပါဘူးအမေအမေရောကြည်ရစင်ကြီးနေတူပဲ။ဘာဖြစ်လို့အဲ့လိုဒီစင်ကြီးဆရာကိုစဉ်းစားနေရတာလဲ။နောင်ရဲ့။မမေမှာဒီလိုပြဿနာတွေအများကြီးယူ။စိတ်မညစ်လို့ပြောနေရမှာလား။ဒီလိုမမေမှာတယောက်တည်းမမေရဲ့ပြဿနာတွေအခုကြီးဖြည့်ရှင်းပေးမယ်လို့ဆိုလို့တယောက်မှရှိတယ်မဟုတ်လား။အဲ့ဒီစကားကြီးကမင်းကျွန်တော်စဉ်းစဉ်းကားပြောလိုက်တာပဲ။မမေနဲ့မှနောင်တယောက်ရှိတဲ့ကိစ္စအဲ့လိုစဉ်းစဉ်းစားစကားကြီးမပြောပါနဲ့။နော်မမေဘာကူညီပေးနိုင်မှာလဲဒီမှာစားဖို့တောက်ဖို့လောက်ကိုပဲအကူညီပေးနိုင်မှာပေါ့နော်ရဲ့မမေရဲ့မိစေကိုတရားကိုသိတယ်မလားသူကလာရှိုးဘက်ကိုအလုပ်ကိစ္စနဲ့ထွက်သွားတာနှစ်ရက်ဆိုပြီးတော့ပြန်မင်းမလားဖုန်းဆက်တော့လည်းဖုန်းပိတ်ထားတယ်လေအလုပ်လုပ်ဖို့ဆိုပြီးတော့မမေရှမ်းကွေးတွေအကုန်လုံးနေယူသွားတယ်
မမေရအခုဒီဟိုတယ်မှာလဲရှင်းလို့မရအိမ်ပြန်တဲ့အခါကြာလို့ရှင်းလဲဒီငွေတွေကပြန်ဆက်အောင်မှာဒီလောက်များတဲ့ငွေတွေကိုမမေမှာသွားရှာအောင်မှာလဲငွေတွေကလည်းအများကြီးရဲ့လေအခုမမေရဲ့ဘဝဆုတ်လဲဆူစားတဲ့ယူတဲ့ဘဝကိုရောက်နေပြီနော်အဲ့ဒီငွေတွေကဘယ်လောက်လဲ20လား30လားအခုလောလောဆယ်နောက်အနေနဲ့ဒီဟိုတယ်ခန်းကားနဲ့စားဖို့တောက်ဖို့ပတ်စံနေအားလုံးမန်နေဂျာတယောက်နေနောင်ဖြည့်ရှင်းလို့ရပါတယ်တင်းရာနဲ့ချီနီးပါပတ်စံနေကိုနောင်စဉ်းစားတာတခုရှိတယ်တစ်ချက်ကောင်းနဲ့ချက်ပြတ်နောင်လည်းဒီဟိုတယ်ပေါ်မှာလုပ်ပိုင်ခွင့်ရဖို့ရလာမယ်မမေရဲ့ကိစ္စတွေလည်းအဆင်ပြေသွားမယ်နောက်ပြီးတော့နောင်နဲ့မမေရဲ့ပေါ်လေးနဲ့ကြော်စရာလေးဖန်တီးပေးနိုင်မယ်ပြော်စရာဘယ်လိုစီစဉ်နေလဲဒီဟိုတယ်မှာကြည့်လို့ရရဲ့တားကောင်တစ်ကောင်တွေ့တာအဲ့ဒီတားကောင်ကိုလက်ပြန်မနဲ့မိုးလင်းတာနဲ့ပြင်မယ်အဲ့ဒီစီစဉ်အသေးစိတ်ကိုနောက်မှမယူရှင်းပြမယ်ဒီဟိုတယ်ပေါ်ပြဿနာအကြီးတစ်ခုလုပ်လိုက်လို့ရှိရင်နောက်လည်းမျက်နှာရမယ်မမေကိစ္စအားလုံးနဲ့ဆင်ပြေသွားမယ်။တွန်းလိုက်တာ။အဲကြောင့်နောက်ချစ်နေရ။အဆောရရှင်နေ။ချစ်လိုက်ကြအောင်။မမေကကျွန်တော်တကယ်ချစ်လို့လား။ဟိုကလာရှုတော့တယောက်ကအောင်။အဲ့ဒါအကူရပါနောက်ရဲ့။နောက်ကတကယ်ချစ်တာ။အဆုတအောင်တော့ဝိုင်း။နော်။ချစ်တယ်နော်။sorry ကိုနောင်ရေကျမဒါတွေကိုရှင်နဲ့ကျမမြောက်တဲ့အေးစေးစေးဖွင့်ပြဖို့စီစဉ်ပါတယ်ဒါပေမဲ့ရှင်ကကြိုတင်ကြံစီထားတာတွေဖြစ်နေတော့အားလုံးရှေ့မှာမရှင်းလို့ကိုမဖြစ်တော့လို့ပါကိုမကြိုင်ဂျေစုအများကြီးတင်တယ်ရှင်ခုလိုတန်ဖန်းပေးထားတဲ့အတွက်ကျမတို့ပြပြလေးလေးဖြစ်တော့ဟိုကိုမကြိုင်ကိုပြဿနာမရှာပါနဲ့နော်ကိုနောင်လေးကျမခိုင်းထားတာခိုင်းထားရတဲ့အကြောင်းရင်းကလည်းလေကျမတို့စီမှာတဲနေတဲ့မတ်မီစီရဲ့အနေထားကိုကျမတို့သိတဲ့ဘောမတွေ့လို့ဂျိုတင်စောင့်ကြည့်ရတာကနေဒီပြဿနာမှာရှင်ပါတယ်ဆိုတာသိရတာကိုဖေခင်ရှင်ကဘာဖြစ်လို့အတုံးချခံရလဲသိလားမုန်းလို့နေမှာဘယ်လိုလုပ်မုန်းရမှာလဲရှင်တစ်ချိန်လုံးတောက်နေလို့ဒီလိုကိစ္စမျိုးဆိုတာတာမန်လူတွေတက်တောက်နေတဲ့လူတွေကမူးတဲ့လူတွေကပုံပြီးကျူးလွန်တတ်တာလေအဲအကြောင်းကိုရှင်ကကျွန်မအရက်ဖြတ်ခိုင်းနေတာဟုတ်ရှင်ကကျွန်မတတ်တတ်အဲ့ဒါအပြစ်ပေးမယ်ကဲအားလုံးကျေးဇူးအများကြီးတင်ပါတယ်ကိုလို့ကိုလုံးလို့ရပါတယ်အဲ့တော့ကျေဒီကိစ္စတော့တထည့်တော့အသိမပေးပါနဲ့ဗျာဒီပြဿနာကိုတထည်တည်အောင်ရှင်မဲ့အရင်ဆုံးသတင်းပို့ထားတယ်အဲ့တော့ကျမလည်းပြန်ပြီးသတင်းပို့ဖို့တောင်းအောင်ရှိတာပေါ့ကိုနောင်ရွေးပြီးတော့ဒါပေါ့တည်တည်ကိစ္စမဟုတ်ဘူးတထည်ကိုယ်တိုင်ဆုံးဖြတ်ရမယ့်ကိစ္စဖြစ်နေတယ် sorry ကိုနောင်ရွေးမသိတာမစီဝေးတက်မယ်ဖုန်းခဏပိတ်ထားမယ်ဒါသမျှ message တွေယူထားနော်ဟုတ်ကဲ့မစိတ်ချပါမဟုတ်မဒီဟိုတယ် GM ကမင်းကလေးမလို့ဂျင်းကိုကျမစောက်နေတာပါဂျင်းကသဘောကောင်းနေဆိုလို့လေကျမစိတ်နဲ့ကျမကိုယ်သာဆိုလို့ရှင်ရဲစခန်းကိုရောက်နေတာကြားပါပြီရှင်မမစီဘာမှမပူပါနဲ့မမစီကိစ္စကိုမန်နေဂျာတေချာဖြည့်ရှင်းပေးလိုက်မယ်ကျမလွှဲခဲ့ပါတယ်ကျမအစည်းအဝေးလေးရှိလို့ခွင့်ပြုမန်နေဂျာဖေခန်းမှာရှိလဲဟုတ်ဆောတော့ဂျင်းကခန်းထဲမှာတွေ့တယ်จุกกูบ้ามาสับพี่ไม่ပြောပါနဲ့တော့ခင်ဗျားအခုจุกကိုညီခဲ့ပြီလို့ดิจุกရဲ့လို့ว่าထိခဲ့จุกထုတ်ပြုတ်တော့မယ်ဟဲ့လားနောက်မဲမင်းစီကိုချက်တယ်ဆိုခင်မင်းစီဘောတောင်းဝင်ယူမယ်ဆိုတော်တော့ဗျာခင်ဗျားကျွန်တော်ဘာမှထက်ပြီးမပြောပါနဲ့တော့ကျွန်တော်တောင်းမှာပါတယ်အဲ့ဒါဆိုမင်းစီကဒီမှာပြဿနာဖြစ်နေတာဘယ်လိုဖြေရှင်းရမှာလဲဘယ်လိုဖြေရှင်းရမှာဟဲ့လားခင်ဗျားဒီမှာရှိနေတာဒါတွေကိုရောင်းပြီးခင်ဗျားအကုန်ဖြေရှင်းလိုက်ดิยาวเลยนะกว่าโอ้มาเลย
ကိုကြီးဟင်ဘလို့ဖြစ်တာလူဝတရားပလဲရတရားဒါလုံးဝမဖြစ်တဲ့ကိစ္စတော့ဧကန်ကတော့နေကြီးကဖြစ်တဲ့ပြဿနာကိုတွေးပြီးတော့စိတ်ချောက်ချားနေတယ်ကြွယ်လားဒါမှမဟုတ်ရင်မမဆုလိုက်တာကိုစိတ်မကောင်းဖြစ်နေရလားအဲဒါမှမဟုတ်ရင်အားငယ်နေရတာတခုပဲနောင်ထားရတယ်ဟင်ဟုတ်တယ်ကွာမမလေးငါ့ကိုဆူတာမဟုတ်ပါဘူးကွာအတိပေးတာတတိပေးတာမမတလို့တော့ငါ့ကိုတတိအတန်တန်ပွင့်နေရကြတယ်ငါဒီရက်ကိုတောင်းပြီးအခုပြဿနာကြီးဖြစ်တာကွာဟိုကောင်ဂျာလေးဆိုပဲကောင်လေငါအရက်တောက်တမ်းမန်းတိလို့ဒီအားနဲ့တက်ကိုနင်းပြီးတော့ခွေစင်သွားတာအဲကြောင့်ကအရင်မတော့တော့ဆိုငါနဲ့ဝေးထားတာလားမင်းကမကြည့်နဲ့ကောင်းပါလေဗျာတန်ဖိုးရှိတယ်မိမတယောက်ရဲ့စကားကိုနားထောင်နေဆိုတာမြင်ကလာရှိတယ်ဗျာနေကင်းကဖြစ်တဲ့အဖြစ်ပြက်ကိုပဲကြည့်လေဗျာမမတကယ်တော်တဲ့မိမပါဗျာပြဿနာတစ်ခုကိုတတိစီတတိစီဖြုတ်ပြီးရှင်းသွားတာတကယ်ကိုအရေးချင်းပြည့်စုံပြီးအာပြည့်ပြည့်စုံတဲ့မိမတယောက်ရဲ့အရေးချင်းကိုပြသွားတာဗျာနော်ဒါပေမဲ့တို့လို့ရှိရတော့အဲ့လိုဆိုတော့မမကိုဒီကောင်အန်နေပြုမှာတော့စိုးရတယ်။အဲ့လိုဆိုတော့ဒီကောင်သိကျင်းတဲ့ပုံမဟုတ်ပါဘူး။အာအဲ့လိုတော့မရောက်လေ။မမကတော့ထီလို့မရောက်လေ။ငါတို့ရှေ့အသက်ပေးပြီးကောင်းပါတော့ကွာ။ဟုတ်ပါတယ်ဗျာ။ကိုကြီးဖေလိုပါပဲ။မမကိုထီရင်ကျွန်တော်လည်းဘယ်ခံမှမလဲဗျ။ဟုတ်တယ်မလား။အဲရောက်နေတဲ့။ဟုတ်။အဲ့လိုလားမင်းက။ဒီမှာကွာငါတို့တွေမမကောင်းကြောင်းဒီလိုထောပနာပြုနေစင်မင်းကဘလို့ဖြစ်လို့ငေါင်းနဲ့ဝေးနေရလဲ။တော့ပါကွာ။မင်းတို့ကမင်းတို့ပြောကြစမ်းပါ။ငါ့ကိုဆွေးမနေစမ်းပါနဲ့။ဟဲ့နော်။အဲ့ကိစ္စရနေငါနဲ့မပတ်သက်တာအကောင်းဆုံးပဲ။ကိုကြီးဖေဟင်ကိုကြီးဖေတောက်ဆရာဆရာတောက်မောက်ဆရာဆရာမောက်နော်အဲ့ကောင်နဲ့ရှောက်ပြီးစကားကြီးပြောမယ်ဟင်ဖြစ်ပါသေးတယ်မပြောရနေပါဘောဟောလည်းမပြောဘူးကွာကိုကနေတာပါဖေအဲ့ကိုကြီးဟင်ကိုကြီးကဒီရက်ကိုတကယ်ဖြတ်တော့မှာဖြတ်မှာဒါပေမဲ့ငါဘွားမှာအဲ့ဒီလိုဆုံးဖြတ်ရခက်တဲ့ကိစ္စကြီးဂျုံလာတိုင်းဂျုံလာတိုင်းအရက်တောက်ပြီးတော့ဆုံးဖြတ်တာပေါ့အခုလည်းငါဒီအရက်ဖြတ်မဲ့ကိစ္စကိုအရက်တော့စဉ်းစားမလားလို့ဩဂျီနီယန်ကတောက်ရှင်တောက်အဲ့လေလုံးနဲ့မာအမြင့်ဟောမနာနဲ့ဟဲ့တော့သူကြီးပါစေဘိုင်းသာနေလို့ဘိုင်းသာလေအဲ့ကူလေးတွေအမြင့်ကစားတော့ကြီးရတာလို့ဆိုတော့ခုမှပဲစိတ်ထွက်ပေါက်ရအောင်အမေဒီတောက်မဲ့ဥစားမြဲပဲနေတယ်ဒီမှာရေဒီမှာရေတော့တာယူပါဗျာဟာပြစီတော့မစားတော့ဝင်လို့ကဲအဲ့ဘီကိုကြီးဘောတောက်တော့နော်ညောင်ပါဟာဟိုင်းလမ်းလေပါလားဟမ်အဲကံကောင်းကြီးနေတော့ဗလားဆိုပါတော့ညာရှေ့လူကြီးတူမှာစကားလို့ဗောအပွင့်မြင်အပင်တီးတဲ့အဲ့ဒီစကားတိတ်မှန်ခင်ဗျာအဲ့ဒီစကားတိုင်းလိုက်ပြီးတော့ကျွန်တော်လူခက်ခတိတ်ကောင်းနေနော်ဒါလည်းဗောဓာကြီးတို့ပဲတင်ပြတာလေဟုတ်ပါပြီဟုတ်ပါပြီညောင်ပါညာကျွန်တော်တို့ရှီလာရှင်ဗောဓာကြီးတခါတောင်မလာဘူးဟုတ်တယ်မလားဒီစကားကလည်းမှန်ပါဗျာနာပဲဗျာပါလာပါဗျာအချစ်တစ်ကလေးလေဟွန်းဟိုမှာကားတော့ပစ္စည်းထုတ်နေတယ်လာလိမ့်မယ်ဟဲ့ဒါနဲ့ခဏအခန်းရအော်လုပ်ပြရမှာဗျာလမ်းညင်လို့လမ်းညင်လို့လမ်းညင်နိုင်လမ်းလို့ရစရာမခန်းပေးမယ်ကြားတဲ့စကားဝန်တာတယ်ဗျာဝန်တာဟာလေအကိုကြီးရဲ့ပုံလံကိုမြင်ရကြားတယ်ကဘလောက်လမ်းနေဆိုသဘောပေါက်ကိုကြီးရဲ့ဘေးနားမှာကန်စိုးချင်းတွေထွက်ခွာပြီးကန်ကောင်းချင်းတွေရောက်နေမလားဒါကြောင့်လမ်းပြီးသိချမ်းလာတဲ့ပုံပေါက်နေတာဟုတ်တာပေါ့ကွာဟုတ်တာပေါ့ဩဒါနဲ့မင်းတို့ဟိုနေ့ကဒီလိုလာတာအလုပ်ခုလာတာလားဟုတ်တယ်ခင်ဗျာဩအေးအခုတခါထပ်တွေ့ရတယ်ဆိုတော့ဝန်တာတယ်ကွာဝန်တာပါဒီမှာငါညီတို့ပြောသလိုပဲချင်းမြင်းအောင်ဆိုတဲ့ဘေးမှာကန်ဆိုးချင်းတွေလုံးဝမရှိတော့ဘူးကန်ကောင်းချင်းတွေကုန်ရောက်လာပြီဗျာဒါဆိုရင်ကိုကြီးကနာမည်နဲ့လိုက်အောင်ဘေးနားမှာအချစ်တွေရောက်နေပြီပေါ့အခုအချစ်ကအချစ်အစမဟုတ်ပါဘူးဒါမျိုးအချစ်လေပေါ့ဟာမင်းတို့လည်းကွာငါ့ကိုဘာသာကြီးလာမင်းနာဝါအချစ်အကြောင်းမေးတာလေကိုကြီးကအချစ်အစအချစ်လေမဟုတ်အချစ်အဆုံးပေါ့ဒါဟုတ်လားအချစ်ဆုံးအချစ်ဆုံးပြောလေကိုကြီးမဟုတ်ဘာမင်းတို့လဲเอ๊ะคิดไล่ซ้ํามาอ๋อกูฉิเมียอ่ะแม่สวยทองนี่มีเหรอจม้าอัจฉะล่ะอัจฉะเลยล่ะอัจฉะซ้องล่ะจม้าอัจฉะนําไปปอกเลย22เอ๊ะป้าบอกยาวลูกอ๋อฉิกะล่ะอัจฉะโอ้มันนําไม่แก่ชินอ่ะลุเหล่งลุญาจม้าก็อัจฉะอู้บาซอถูกดิชินตะเย็นนูชินเลยเย่ดีโหชอบล่ะแล้วชินไปโหลุญูแล้วจม้าดีกว่าจม้าเปลี่ยนหามาเปลี่ยนมาเลยโหล่ะนี่มาโหล่ะนี่เหรอกูจะเอากว่าเอาเจ้าของเมงโหล่ะไปมาไม่ได้ดูเลยนะแล้วก็มาแล้วไม่ได้โหล่ะ哦哦哦
ဟုတ်ပါတယ်ပါလေဟိုအပြခွေးရတယ်တော့ဒီစိတ်ညစ်နေပါနဲ့ဟိုဒီကောင်နဲ့လေအဲ့ဒါအခုစနေနေဒီကောင်နဲ့လေအရန်ကိုအစအနောက်တန်ရတာငါညာပါလေဟိုဒီကောင်နဲ့တည့်ရမှလေအဲ့လိုမဆရမနောက်ပါဆိုရင်နေကုန်နေတဲ့ကောင်လေအရန်အနောက်တန်တဲ့ကောင်ဟေးမနာပါလေကြိုက်ဟေးမင်းတို့ဘာချိုးပြောနေလဲကွာမင်းတို့မသိဘူးကွာမောက်ကမောက်လေမောက်လေဟဲ့ရှင်းရှင်းဘာလို့ဘာလို့ဆုံးပြလို့လဲတက်ကောမကောင်းဘူးမကောင်းလည်းမသိဘူးကိုလေးတန်ရှင်လေးအဲ့ဒီပြဿနာဝင်ပြီးမရှင်းသေးဘူးဘာလို့လဲလို့ကြည့်တာလဲကိုဒီမှာသူတို့ကပြဿနာရေးတက်နေကြတော့တော့ပြင်းနေရပြင်းနေကြောင်းလေးဝင်ပြောရတာပါဘာဖြစ်လို့ဘာဖြစ်ရမှာလဲရှင်းရတယ်မမှတ်မိဘူးလားအဲ့ဒီလူနဲ့ရှင်းတဲ့ကိုလေနောက်ဆက်တနမတွဲရတော့လေမမရှင်းကိုကောပြီးထားခဲ့ရလေအဲ့ဒါအဲ့လူကြောင့်ပါမမအဲ့လူကိုအယံမုန်းတာဟမ်မင်းဘောင်အဲ့လူကိုခင်ဗျားတို့မမဘာဖြစ်လို့မုန်းတာဘာဖြစ်လို့မောင်းရမှာလဲအဲ့လူကြီးကကောင်မလေးတို့ဟောတရားဟောတယ်နဲ့ပြောတယ်ကိုခေါ်ခေါ်လာတာအဲ့ဒါမမလေးရှင့်ကိုအဲ့လူနဲ့တွဲပြီးတော့ရှင်လဲလေအဲ့လူကြီးအတူတူပဲဒီပုတ်ထဲကဒီပဲပဲဆိုရှင့်ကရောပြီးအမြင်ကက်နေတာအဲ့ဒါကျမကြုံတော့ခုရှင့်ကိုရှင်းတာလားဘယ်လိုရှင်းတော့လို့မနော်ဘုမမဟိုကျွန်တော်တို့ကလေတကယ်ဟိုအခက်ခဲဖြစ်နေလို့ကိုကြီးတောင်းတာပါအမအကူကြီးမလို့ဘာလို့လုပ်ပြီးတော့မှဘလို့ဖြစ်သွားဟိုကျွန်တော်တို့ကလေအချင်းချင်းစင်နှမ်းမရှိလူတွေမဟုတ်ပါဘူးဒါဆိုလမ်းမှာတွေးခဲ့တဲ့လူကြီးနဲ့တစ်ဖက်ရဲ့မဟုတ်ဘူးတောင်းမှန်လေးနဲ့လူကိုထပ်တောင်းမှန်နေရှင်ထပ်တလဲလဲမှားနေမှာဒီဟိုတယ်မှာဒီစည်းကမ်းရှိတယ်ဆိုတာရှစ်တငယ်ချင်းသိတာလေသွေးလုံးစားတဲ့အနေနဲ့လာနေတာအစရရည်ရွယ်ချက်မကောင်းဘူးလေခုကျတော့ကျမတောင်းမှန်ပါတယ်ကျမတို့ဝန်ထမ်းချင်းတွေတွေးခွဲအောင်လုပ်ပါမယ်နော်နောက်တစ်ခါတော့လေဒီကိစ္စနဲ့ပတ်သက်ပြီးကျမကိုလင်းတန်နဲ့မဆွေးနွေးပြရစီနဲ့နောက်တစ်ခုပြောဦးမယ်အစမ်းခံထားတဲ့ဝန်ထမ်းဆိုပြီးတော့နေချင်းတယ်လို့နေလို့မရဘူးဆိုတဲ့ကိစ္စလေးကိုဘယ်တော့မှမမေ့ပါနဲ့။မမမရဲ့အပေါ်မှာအဲ့နားလေချင်းနေနဲ့နားမလေချင်းနေကြားထဲမှာအစစ်တည်းရရှုံနေ။ဒါလွယ်ပါလေကွာ။မင်းရင်ထဲမှာဖြစ်ပေါ်ခံစားနေရတာလေ။မမရှိမှတော်ပြီးရင်ဖွင့်လိုက်။အဲ့ဒါဆိုရင်မင်းနဲ့မမရဲ့နှစ်ယောက်စလုံးနဲ့ကြားထဲမှာအဆင်ပြေသွားလိမ့်မယ်။ဟင်ဟုတ်လေစမ်းပါကျွန်တော်တောင်းဝယ်ဝင်လာပြီးတဲ့အတွက်ခွလို့ပါတော့မှာခိုင်မရှင်းထားမှာဟုတ်ကဲ့မမကျွန်တော်မမှတ်မိဘူးနဲ့ထင်တယ် sorry ပါကျွန်မအဲ့တည်းလည်းများတော့လေအကြပါလေကျွန်တော်နားလဲပါလေဟုတ်ကဲ့ခိုးတစ်ခေါက်ဘန်ပါတွေ့တော့ကပြောထားတဲ့အလုပ်ကိစ္စအတွက်ကျွန်တော်ဒီလိုလာတာမမအများများပါလေတခြားတော့မဟုတ်ပါဘူးဒီဟိုတယ်ကပေးနေတဲ့လစာထက်နှစ်ဆပိုပေးမယ်ကျွန်တော်ဟိုတယ်မှာပဲကြီးအံ့ရာထူးနဲ့ပဲလာလို့စီခြင်းလို့ပါအခုချက်ချင်းအဖြစ်ပေးစရာမလိုပါဘူးအမစဉ်းစားမယ်ဆိုတော့ကျွန်တော်လည်းခဏခဏဓာတ်တွေးလို့ရတာပေါ့ခဏခဏလာစရာမလိုပါဘူးရှင်ကျမတခါတည်းအဖြစ်ပေးလို့ရပါတယ်ကျမအဲ့ဒီအလုပ်ကိစ္စကိုစိတ်မဝင်စားပါဘူးကြိုက်တယ်ကွာအဲ့လိုပြက်ပြက်သားသားပြောတာကိုမှကြိုက်တာအမအတွက်နောက်မရနိုင်တော့တဲ့အခွင့်အရေးမျိုးထပ်ပေးမယ်ရော့ဒီမှာပါဂျီရိုသားရဲ့တော့ဘာသာတော့မပေးစရာမလိုတော့ရှင်းလက်ဆောင်လဲယူသွားဒီခန်းထဲဖက်သွားကဲလာကြအောင်ဟေ့မသိတာမသိတာဘယ်ရောက်နေလဲမေမသိတာလည်းဆမ်းပါဘာပဲဩတီရာတော့ဟုတ်မဟုတ်ဟိုတီရာတော့ဘာတို့မှမရှိဘူးအဲ့ရှင်းဟောကျွန်တော်မမကိုပြောစရာလေးရှိအော်ဘာဘိုင်းအောင်လို့တရားခေါ်ပြီးပါအမခဏခဏလေးတော့ကျွန်တော်ဘယ်လိုရှိလဲတရားတရားတော့ကြည့်လိုက်မနော်ဟုတ်ကဲ့ဒီမှာအပြင်းမလေးကျွန်တော်ဘယ်သူမှဆက်လို့မရဘူးဟိုမမကိုကျွန်တော်ပဲဆေးရုံထဲပို့လိုက်တော့မယ်နော်မနော်ရတယ်ပလားကျေးဇူးပါပဲကိုကျွန်တော်ကကျူလိုက်မှာတော့ဟုတ်ကဲ့ဒီဒီဒီတရာတရာမင်းလာပြန်လာဟောမမဖိုင်အောင်လို့တဲ့မမဆက်လဲမမရဲ့စိတ်ရောအမြဲတမ်းပို့မရမယ်ဟိုဒရိုင်ဘာတက်ကားနေရှိတယ်မလားဒရိုင်ဘာမရှိဘူးအမခေါ်ရတယ်အော်ဒုက္ခပါပဲကွာဟိုဝင်နေလေကျိုးပို့လို့တဲ့ကောင်ရှိသေးလားဟုတ်ကဲ့ရှိပါတယ်ပြီးတော့အဲ့တော့ငါတော့ယူလိုက်မယ်တရားခဲတရားခဲတော့ဟုတ်ကဲ့ပါဆက်လာမယ်ဒီဟာဒီဟာမှအမဆက်နေပြီမှာမမတက်တာရလားတက်တာရတီလာရေမနေ့ကတော့ခွဲကန်းထွက်တော့မိုးနေရတယ်
ก็ไปกินแล้วล่ะเลยสรุปโฮเทลนี้ถ่ายเหรออ๋อโฮเทลสิกูกว่าเนี่ยโหอาจารย์ใส่ชาอยู่เฉยๆไปดูอ่ะมาเลยมาใหม่กูเลี้ยงแต่หมดอเมลี่ไอ้โฮเทลนี่ตูไปเนี่ยโฮเทลจะไหนมาใหม่เสยยอกูว่านิบีซอกๆเนี่ยมามาดิบ้ามาเปลี่ยนให้จริงๆไม่รู้อ้าวกูเลี้ยงได้ครั้งแล้วกูไปดูจนไปหน่าลูกเอ๊ะ ไปหน่าลูกโอเคตาเมียมีน้องเดียวมีอยู่งาซื้อหุบไม่ยอมมาหมอบอกกูเลยจนไปหน่าเราตัวเล็กกว่าอะไรอีกตัวมาวะอันนี้เราไม่ใช่ชิ้นที่น่าสนอ๋อตัวนี้เราแกตัวมีอะไรก็อยากตัวยาบาลเลยนะยาบาลสั่งไปบ้างจะมากูเลี้ยงตั้งแต่เจ็ดสุดเจ็ดนาทีตัวเชมีปูรูลีมองเห็นจะมาแต่ตามมีจะมามีมา ตัวเราเนี่ยจีสุดจะไหนได้เพียวไรเปล่าเนาะโอเคโอเคกูกางยานี่เพื่อยุติจีมาทำเพื่ออะไรกางจะมาไปอ้อมๆเนี่ยเราจะไปแต่ไม่ลีน่าเราได้ลีทุเราอ่ะลูนัสซีต่อไปเปล่าได้ไอ้นี่มันในการนั้นนี่เราอ้อมเลยไอ้มันลายไอ้เดียร์อะไรก็จะหูจังสุดโต้ได้ทั่วไปทุนัสซีอยู่ยาวเดียวที่ว่าเนี่ย แกต้าชีอะไรเนี่ยกูไปเห็นนกพิราบมาแล้วโฮเทลที่ใจไม่ทันวันที่ได้ไล่ก่อนแล้วโอเคมาแล้วตอนนั้นเจ้าก็รอนะโอเคใจจังเลยโอเคมาอ่านบ้านมันนะแต่ถ้ามามาไปใช้ชาร์ลไอ้นั่นนี่นะใช่จังโอเคว่ามาเจ้าตัวบ้านกูยี่เบี้ยมเลยที่อาเจียนมามาเลยดูจี ไม่ใช่กูเหรอผมมาเอาเสียชีวิตเลยจะนอนมาเกลือยังไงเจียมมีชีวิตสวยหรอแมเนจเจอร์ชิมอ่ะแมเนจเจอร์พอผมแมเนจเจอร์เลยกูเลือกเสียแล้วจะนอนมาไหมเอาเด็กลูกพี่เจ้าเสียจะนอนพี่เกลือยังไงอ๋อไม่ใช่แมเนจเจอร์ติดบ่ตอนนี้ไม่อ่ะนี่น่ะเอ้ยนี่น่ะไม่รู้เป็นงานไม่ ที่หัวเดียร์นี่พี่อ๋องาตั้งเงี้ยเจ้าหน้าที่อยู่ภาคีสานเนี่ยลุกทุ่งเลยใช่ไหมเป็นตีมาเขามีอะไรกันวันนี้เดียร์กูลุกทุ่งเดี๋ยวสุดเลยอะตุ่มอ่ะพี่ชีลุกทุ่งเราเป็นตัวที่อามาตอนนี้ก้าวหนีเลยพี่ไม่ใช่จะคนเดียวลุกไม่ทุ่งเอ้ยงาเราพี่ไม่ใช่พี่ชาวีลุกทุ่งเดี๋ยวเราเทน่าเลยที่เราไม่รู้ที่ยังไม่มองตัวเราที่ไกลสานเนี่ยปัตตาบีโอตะคุบเปลี่ยนเป็นสักหุบเปลี่ยนท่าไหล มาเกาหลีเราลุกชาเลยไปมาบีกว่าผมอยู่เลยกูยี่เปียจะโน่นจะพาไปหรือเอ้าบ้าอู้ไม่ได้มาเลยมาไหนจะมาเลยดูคอเดมาจัดอะไรมันเดี๋ยวเราก็มาเนี่ยมาอย่างไอ้เจ้าตัวนี้มาจารีอาชีพเนาะดูลุกเปียก็อะไรจารีอาแต่ลุงเนี่ยจีนนี่มาบุเอ้ายาวที่เจ้าตัวนี้มาไม่กูรู้เปล่ามาหน้าว่ากูยี่เปียจะมาเนี่ยลุงเนี่ยจะโน่กูก็มาเนี่ยจะสุดเลยที่กี่เปียจ้ะ แม่มาที่ตัวเราเจ้าเราปลุกเลยก็จะน่าเช้าเหมือนกันอ๋อก่อนเอ๊ะมูมันแม่เก่ามันแม่สกันเนี่ยฮันดาร์แต่พี่มาหมดละอ้าวว่าเราต้องอารมณ์มาตุยเดบารีมามามาตุยเดบารีมามาตุยเดบารีฮะโอเคไอ้เดียกันที่เกาหลีมามาเขาเนี่ยมันได้ยัดส่วนหัวลูกทีละเกี่ยวเดียกันโอเคมามาอยู่หรือว่าเบลจะเรียกมาดูที่บูดามูเมื่อเราเดี๋ยวเรามาดูแม่เนี่ยลิสต์อะไรยังละแกโดนยาบาร์โดนยาบาร์โรมินุโรดันงาโดนบุกจีเนี่ยพี่มินุอะไรกว่าเดี๋ยว ตัวเด็ดอะบุ๊ตัวเด็ดอะตัวเด็ดอะเราเอาไปเอาตัวเด็ดอะเอาได้กว่าไม่รู้อะไรในส่วนนั้นพี่อาจะเอาไปเลยลีดันจะพังวิญญาณเท่าหนึ่งจ้าเลยโอ้กูยิบเหรอกูยิบเหรอว่าไล่ไปเลยเนี่ยมีลีดันจะพังที่อันไหนลูกค้าดีกว่าในบ้านเราไม่มาเจ้าอู่ละเอ๊ะเมตตาอะไรลูกเมตตามาตาแบบดีกว่าในเซ็ตเดียวเลยใช่ไหมไม่รู้มันได้ยังไงพังวิญญาณเท่าหนึ่งยาได้ไหมรู้ก็มาแบบเนี้ยกูรู้ช่วยจังก็ต้องอยู่ตัวเดียวเนาะดีงั้นไม
ตัวพ่อมาเลยลูกเนี่ยเล่นได้เป็นตัวใหญ่สิตัวใหญ่เลยเอาเด็กตัวใหญ่ตัวงานเราทำได้ไหมเล่นได้มาไม่รู้นายเนี่ยมันได้มาเอาเงินมาเลยคุณจะได้มาเอาเงินมาพ่อพ่อพ่อไปเถอะโอ้ยเรื่องต้องดีเลยลูกค่ะมามาเปล่าเลยเล่นได้ผมเปล่าเลยบ้าเลยตุ้มนี่มันก็พี่เด็กจริงมาสู้เองเด็กที่อยู่ใส่เนี่ยเสียงอุปบิดาเย่
အတူမရှိတော့မှာဟိုတယ်မှာအားတက်တယ်လောက်ကင်ပေးရရေကျေးဇူးအထူးတင်ရှိပါတယ်တဲ့ရင်ထဲမှာတတလုံးတင်ထားပါမယ်လေဗျာဟုတ်လားဟိုအဲ့လိုကြီးတော့ဖြစ်သွားပြီဟုတ်တော့ဟုတ်တော့ဒီပုံစံအတိုင်းသာဆိုလို့ရှိရင်တော့တယောက်နဲ့တယောက်ကြည်မရနေကြည်မဝဖြစ်မင်းကြည်မဝနေချင်မဝချင်မဝနေခလေးတွေတဝိုင်းမှုကြတာဟာရဲ့ဘာရှိတော့လဲပြောလာကိုပဲဒီကောင်တွေပြောဆိုရင်တော့ဖွင့်လိုက်ပြန်ပြီတွေ့လားအဲ့ဒါလည်းဟုတ်တာပဲကွာဟင်ဒီကောင်တွေပြောတာဟုတ်တာမမမမမေးဘကထောက်ပါလားလေအဲ့လိုမနောက်ပါနဲ့လို့ဒီမှာရောက်လောကကြီးမှာဘယ်ရာကိုမှတည်တည်မှတ်လို့မရဘူးနော်အခုချစ်နေပြီမဲ့နောက်မုန်းနေမုန်းပါအေးအခုမုန်းနေပြီမဲ့နောက်ချစ်ချင်ချစ်လာကြမှာနော်လောကဇက်ကုံကြီးပေါ်မှာကံဇက်เสียအလိုကျကျိုးဆွဲရကန့်ကြတာလူတွေလေကွာဒါမျိုးမနောက်ပါဘူးဝင်လိုက်တတ်တယ်ဒါတော့အဲကောင်တွေကဝင်မလိုက်လားတက်လိုက်ပြီးသိမဲ့ကောင်တတ်တာဟာကြလို့မဲလိုက်လားမဲရလင်းတန်အေးမင်းကပြောထောင်းပါကွာနော်အေးလေမမတော်တော်ကဒီကောင်မကပါနေဒီကောင်ပြောရှိနေတော့မဲလင်းတန်တော့ကအဲ့လောက်တော့မလွယ်နိုင်ဘူးကွာဘာဖြစ်လို့ဆိုတို့ဒီဟိုတယ်ကိုစားဆောင်တော့ပါရှင်နဲ့ရောက်အေးနောက်မှအခုပါရှင်ကဟိုပါရှင်ကိုငွေအမ်းပြီးမမလက်ထဲကိုဒီ order အလိုက်တာဗျာအဲ့ဒီယုံကြည်မှုနဲ့အဲ့ဒီတန်ရောစင်ကတမန်တော်မဖြစ်နိုင်ဘူးမမရေးဘိုက်စာနေလားဆောရီပါဘူးဘာကိုလင်းတယ်လဲပါဟုတ်ကဲ့ပါမမစီးဝါစီးရှင်းဘောက်စာရတထားစီမှာနက်ချန်စီးဝါစီးချင်းစီးလို့ရမှာတဲ့ဟဲ့အဲ့တော့ဆိုရင်ဒီနေ့တစ်ဖက်ရှင်းထားမှာပုံပြီးအဆင်ပြေမှာပေါ့နော်ဟုတ်ကဲ့အဲ့ဆိုကိုလည်းကမမကိုခဏစောင့်ပါပြင်တော့ဟိုတီယာတို့ဆင်းမရှင်းလာမယ်ဟလာညီမလေးကမမခဏလေးတော့ဟုတ်ပါပြီထိုင်နေလို့မမစီးကိုအချိန်မီပို့ပေးရကျေးဇူးတင်လိုက်တာကိုလည်းတန်ရင်ကိုပေခင်ကြီးတို့ကျေးဇူးတင်ကြောင်းပြောခိုင်းလိုက်သေးတယ်ကျွန်တော်ပြောပါတယ်မမ။ဟုတ်မမရောတက်တာရပါ။တက်တာပါတယ်မနေ့ကအောင်ဆင်းခြင်းဆင်းရမှာ။အော်။ဟုတ်မနေ့ကမမဆေးရုံမှာဆင်းရမယ်ဆိုလို့ရှင်ဟိုကျွန်တော်နဲ့မက်တီရယ်နဲ့ရောက်လာကြူလိုက်မယ်လေ။ကောင်းတာပေါ့။ဟိုလေမမဆေးရုံတက်တဲ့နေ့ကမမကိုပြောစရာရှိတယ်ဆိုပြီးဝင်လာတာလေ။မေးတော့မမေးလိုက်နိုင်ဘူး။အဲ့ဒါဘာပြောမလို့လဲ။ဟုတ်ဟုတ်တယ်မအဆင်မပြေတော့အလုပ်ထွက်တော့မယ်ပြောမလို့လားဟာမဟုတ်ပါဘူးမမရဲ့ဟိုမမနဲ့ကျွန်တော်နဲ့စတွေ့တဲ့စတွေ့တွေ့ချင်းအချိန်တွေတော့ပါလေဟိုဖြစ်ခဲ့တဲ့ပြဿနာလေးတွေကြောင်းကျွန်တော်မမဘောမှာအထင်လွဲခဲ့တယ်ပြီးတော့မမဘာပြောပြောလဲကျွန်တော်အကောင်းမမြင်ခဲ့ဘူးအဲ့ဒါဟိုဒီနေ့ကဟိုတယ်ကိုဥချစ်မြင်အောင်လို့လာလို့ဟိုစုံတဲ့ခါကျတော့မှလေမတ်တီတာနေပြောကျွန်တော်အကြောင်းဆုံးချင်းပြားအဲ့ဒီခါကျတော့မှပဲမမနဲ့ကျွန်တော်နဲ့ဆက်ပြီးတော့တွေ့တဲ့နေ့တော့မမရဲ့ဆက်ဆံရေးတွေဘာဖြစ်လို့ရုပ်တရက်ပြောင်းသွားတယ်ဆိုတော့ကျွန်တော်သိလိုက်ရတာဟိုအိုက်ကိစ္စတွေကိုမမကိုရှင်းပြရင်းနဲ့လေမမပေါ်မှာအမြင်မှားပြီးတော့ဆက်ဆံခဲ့မိတာကိုကျွန်တော်တောင်းပန်ချင်လို့ပါရပါတယ်ကိုလင်းတန်ရေဒါဆိုကြည်ပြီပေါ့မမလည်းအဲ့ဒီအကြောင်းတွေကိုကိုလင်းတန်ကိုတည်တည်ချာချာမှရှင်းမပြခဲ့တာအဲ့တော့အထင်ကြီးကလွဲစရာဖြစ်ကုန်လားဒီလိုမှပဲလေးတယောက်နဲ့တယောက်အကြောင်းမသိခင်တော့အထင်လွဲကြတာပေါ့จองติดตัวတော့လည်းအားလုံး okay တော့တာပဲဟိုမမကလည်းလေကျွန်တော်ကျေးဇူးတင်တဲ့အကြောင်းပြောအောင်ပဲဩဘာအတွက်လဲမမရဲ့အပြောအဆိုတွေကိုမခံချင်လို့လေကျွန်တော်အလုပ်ကိုကြိုးစားရင်လည်းအလုပ်ထဲမှာတခဲကိုစိတ်ဝင်စားပြီးတော့အလုပ်လုပ်ချင်တဲ့စိတ်တွေပါဖြစ်လာလို့ပေါ့မယ်အဲ့ဒါကြောင့်တရားတို့ကပြောကြတာဦးကိုလင်းတန်ကအလုပ်ကိုစိတ်ဝင်စားနေကြိုးစားတယ်တရားတို့ကလုံးထွက်အောင်မဟုတ်ပါဘူးเนาะအမှန်ကိုမှတ်တိုင်းပြောပြတာဩမမမမမွေးညာဒီကရဲမှာနော်အဲ့လေအဲ့ဒါကြောင့်မမနေတိုင်းကောင်းကြနေမှာမလေးသိတာရေမွေးလာမှာနေတိုင်းမကောင်းဖြစ်လို့ပဲမွေးနေတဲ့တဲ့မှာသာဖြစ်ရင်မမသေးများသွားမလားမသိဘူးမမရေဘာရှိတော့ပြောညာလဲနမေးမရှိနေမှာရှိဟုတ်သူအယူသိတာကိုပြောပြတော့ကဲထားပါတော့ထားပါတော့မမမွေးနေကြရင်ကိုလေးတဲ့မမကဘာလဲစားလဲဟဲ့တည်ရမ်းလဲရပါတယ်မမရေမမကိုကျွန်တော်ကမွေးလက်ဆောင်ပေးရမှာပေါ့ကျွန်တော်ဘဝမှာဘသူ့ကိုမှမပေးဖို့တဲ့လက်ဆောင်တစ်ခုမမကျွန်တော်ပေးမယ်ကျေးဇူးတင်ပါတယ်
Kau lihat. Ya. Mau ya yang mana? Yang mulai. Ya. Mau ya yang mana? Okay. Jauh lor, jauh deh. Jauh. Kau mana mau mimu? Jauh lor mimu deh. Enggak lah. Beri wala. Aku lihat deh. Aku lihat deh. Mama leh. Di mana? Kau mau ya? Kau lihat mana ibu? Ah, tak tidak leh. Pasai nul leh. Ah. Mau pasai apa leh? Mama suruh mau yo jalan mampu. Yang TV je ni ale. Jangan-jangan, mama awak biar pula beli masa jual ni, lah. Aku pula, mama kau yang mama jual apa bela? Kau lihat mana? Mama lemsai dengan lain nama ni. Ima ima biar, no mama siapa lulus ni? Mama nak biar biar tanya biar macam ni. Kalau kau lihat, aku mau biar ni. Mama saya cuma mama dia kau ni, kau lihat. Mama jual biar apa? Am, kau lihat, saya kau dah kau cuma biar ni. Aku buat jual ni, ya. ว่าล่ะมาที่เราไปว่ายังไงมันติดตัวมาที่เราไม่ได้มั้งไม่ได้ฮึช่วยเปลี่ยนใจเหรอฮะมามาเอามันต้องเสียดูแลกูเลยแหละจะรู้ความรู้เราเนี่ยต้องเสียเสียมรู้เราบอกพี่ไปเลี้ยงเลยสุดาไปรู้มาเส้นอารมณ์ไม่เอาอันนั้นเลยน้ำเลยเราบอกแกว่าเล่นได้เมียเนี่ยส่งที่เช่าด้วยมีมาเนี่ย มันนี่จะเลือดดีกันลายได้เลยเนี่ยนู่นมาทำไมผมไม่ติดเลยไอ้ลูกสังหารก็เบี้ยวเยอะแล้วโอเคนี่นู่นมาเนี่ยเสียงเสียงยังไงสู้มาสู้เรื่องกลางวันเลยเสียงน่าจะมาทำได้ไม่ป่วยเยอะซะมาเนี่ยไม่หอดเดียวใส่อะไรเนี่ยไม่มาจีรุยามาบุไม่อะไรก็ไม่รู้จะเตะลูกเช่นโคตรเนี่ยงานเงินอะไรกี่สามาไม่กูไม่มันนี่จะติดบาสู้เยอะงานเงินยังไม่มาให้จ่อยกันเลยสู้ ไม่ใช่หรอเนี่ยไม่ดูอากูในเอลเมนต์เนี่ยฮะฮะไม่ดูมาอากูเสียมาดูไม่จ่ายเลยพอฮะไอ้เราไม่รู้เบิกเงินไม่รู้เบิกเท่าไหร่งานยุ่งใส่เอ้ยไม่ไอ้เราชอบมึงมึงใช่เราหน้ากองมึงยากสิไม่รู้พอเดี๋ยวมีเราไอ้เราไม่เราเราใช่ไม่บอกสิเทปไปแข่งงานเราเปล่าไหมสร้างจริงเลย เฮ้ยไม่เล่นดีนะเนี่ยเราสาวตัวอะไรชี้จะมาชี้ดูจ้าวอะไรวะเฮ้ยอะไรเฮ้ยอะไรจ้าวเฮ้ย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 เฮ้
ใช่กูดูกูยิบเยอะเลยเจ้ากูใช้จะมาจ้ามาเจ้าดูว่าตัวเราเข้าเยอะแล้วก็ไปแล้วเนาะโอเคอ๋อโอเคสังคมยิบเยอะแบบนี้อ๋อเจ้าดีหัวใจบ้านเชียงอุ้มเงินตามมาเนี่ยมองโจดูนู่นเนี่ยปัตตาลุอ๋อดีกันเลยดิอ่ะเจ้าน้องสีมาเต้นเนี่ยเอเดียแบบนี้บางมู่มาไม่รู้เชื่อมาอุ้ม
Nak mau di luar ni belum yuk, pida apa kau ni? Oh, okay, okay, tiada dia mana kau ni? Okay, pelik. Okay, aga. Ya sekarang fungsi dah. Okay. Jangan lor, pelik jangan ada email ni. Okay, aga. Ucuma roli, turun tuh naun je, orang lute ni lute ni aga. Apa sih lo leh suruh? Di time ni pido ayat nanti mula masa apa sih biro, naut kaya ambil raru jamu raru ni, dah mula apa sih masuk lo ba? Oh dah boleh. Di dua leh saya mukul mana? Turun ayat lute hong lute ni time selesai sampai dua bawa main le, no? Okay, okay, aga. Betul le? Turun leh nama. Oh, kalian dah wengi ali? Tengok, dari ini bu, main dari di phone ni balik saya lepas lah. Ini dah apa? Saya kau ni jarang. Oh, saya dia mah ber. อันนี้เห็นเงี้ยเปล่าเลยมาแล้วอะไรเนี่ยไม่ได้ดีตีเนี่ยตีกูมันทำมาไหมอะไรเลยไม่พอบ้างจะนอนในนั้นตลอดนี่จะทำบ้าไอ้ตีตีมาตีเลยไอ้เจ้ยไอ้เจ้ยมาสิกูจะมาไปหนึ่งเรื่องงานเนี่ยพัฒนาลูกชิ้นอันเป็นการตีจ้าวิโรน้องเบ็ดดูเนี่ยน้ำมันมาเท่าเดิมมาเปลี่ยนน้องไม่รู้มันจะยังอยู่แบบทำงานเนี่ยไอ้เรื่องงานเนี่ยเล่าให้ฟังหน่อยไม่รู้มันตอบ จนน้าเราได้ไปเลยเอ๊ะมันเรื่องจารุชินไม่รู้เว้ยเจียมเนี่ยมุ้ยนี่ไอ้เด็กกูมุ้ยนี่กูเลยลงไม่สูงมากซีซีเนี่ยน้องไอ้ข้ามาไม่รู้เจียมว่าเลยเราเลยนี่มึงก้องเช่นนี่เนี่ยไอ้กูเลยซีซีก้าก้าพี่เอาไม่อะไม่ได้ยาพี่เอาไม่เนี่ยซีซีไม่ได้กว่าสับเยอะบ้างไงเอ๊ะดาวดาวดาวไปก่อนมึงเจ้าจะทำอะไรไปล่ะ มาเปลี่ยนมุ้งเนี่ยมาโอเคมุ้งเนี่ยฉันจะดูอารมณ์เจ้าสุนัขมาดีกว่ามุ้งเนี่ยฉันนี่ยังไงมาสาบอยู่เนี่ยเดียร์ใจไหนใส่ฉันอะไรกูให้ฉันอะไรที่ต้องรอเจ้าแต่ชีวะดีกว่าเราพี่ดูตัวยังมุ้งเนี่ยมาวันนั้นเนี่ยอารมณ์เปลี่ยนสุนัขอาบีจาระตัวยังไงตัวเจียมเนี่ยวันนั้นเนี่ยยินดีมุ้งตายอยู่ตัวยังไงตัวเลยจะโน่ตายไม่ดีวันนั้นมีบาดเลย ก้องจังหวยยาไรก้องจังหวยมันพิจารณาบ้างเราจะนรกอสุรุษีมาเปล่าจะนรกวันนั้นเนี่ยอาลุงอากูอะไรมีตัวมีเจ้าพิจารณาเลยไอ้ด้วยตัวยังมวยนี่มาเนาะอัดทุเลาะสองพี่จะนอนเลาะสองพี่จะไปเจอมาเลยเฮ้ย thank you มาอันก็ โอ้ฮ่าจริงๆอ่ะอันนั้นโบ้เซ่บอกเลยไม่ใช่อะไรที่บ้านเลยเนี่ยกวนเราดูจะน้องสนิทเนี่ยน้องสูงเสียงยันนวลพิเศษพิบาร์เลยแต่ลีกูจะน้องอาเจียมูมวยนี่แหละสองพี่มันเดียชิมิบิกาเฮ้ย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 เฮ้
ဟောဒီကကြည်ရင်ထောက်ခံခြင်းနဲ့မောင်လေးတန်ကိုမင်းရဲ့ဖြစ်ခန့်အပ်ပါလေဟာမင်းတန်ကလည်းမင်းရဲ့ကောင်းကြီးနဲ့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်အေးဟုတ်ကဲ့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 ဟု
sa to ma le ha ne do ya kwe la twi ba shi ge pe lo phi ma le jin na jin ya ye ya ya ha tu twe ko ye ye che ye che zo pyo si jin ne ကျေးဇူးတင်စရာလေးပြောတင်ပါဘာအတွက်လဲရှာရုပ်ပြတ်သွားတဲ့အတွက်ကျွန်တော်အတွက်ကတော့ဘာမှမထူးကြပါဘူးကိုလင်းတန်ကျမကိုမနေ့ကကိစ္စအတွက်စိတ်ဆိုးနေတယ်ထင်တယ်မတီးကအားလုံးပြောပြပါတယ်မနေ့ကကိုလင်းတန်ကျမကိုလာကြိုးခဲ့အချိန်မှာကျမကအန်ကောက်ကားနဲ့ပါသွားတယ် ကျမတို့ကောင်းကိုမြင်လိုက်တဲ့အချိန်မှာကိုလင်းတန်အန်အော်ဝန်နေသွားတယ်နဲ့အားလုံးအနေထားကိုသိတာကျမတို့ပြောပြပါရတယ်အဲ့ဒါကျမရှင်းပြချင်လို့ဘလို့ပါဦးကိုလင်းတန်အတွက်မလို့ပဲကျမအတွက်လို့ပဲဘာဖြစ်လို့လဲဆိုတော့ကျမတို့နှစ်ယောက်ကြာမှာနားလည်မှုရှိထားပြီလားအဲဆေးရုံကဆင်းတော့မှအခုလိုစိမ့်စိမ့်ကြီးကြတော့ကျုံးလည်းနေရခက်တယ်အဲ့ဒါလေးတကယ်ပါဟုတ်ဆေးရုံကဆင်းမှုအားလုံး ready ဖြစ်ပြီးရဲ့အချိန်မှာအန်ကောကိုရိုင်းလာကြိုးနေလို့ကျမအားနာပြီးလိုက်သွားတာလည်းတခြားဘာအကြောင်းမှမရှိဘူး ခုလိုကြီးပြောင်းလဲသွားတာတော့မကောင်းပါဘူး။ဒါတော့ဗျာဒီလောကကြီးထဲမှာရှိတဲ့အရာအားလုံးကအများနဲ့ပြောင်းလဲနေရပဲလေ။အဲ့ဒီထဲမှာမှကျွန်တော်တို့တွေကခံစားချက်ရှိတဲ့လူတွေပဲ။ပြောင်းလဲတယ်ဆိုရင်လည်းအဲ့ဒီပြောင်းလဲခြင်းတွေကတဘာဝကြပါတယ်။ကြားပါရောလေး ကျွန်တော်ကြီးရမအမှန်တိုင်းပဲပြောချင်တယ်အစတော့ကတော့အဲ့ဒီမွေးနေ့လက်ဆောင်ကိုကျွန်တော်ပေးမလို့ပါပဲဒါပေမဲ့ဒီအချိန်မှာအဲ့ဒီလက်ဆောင်ကိုကျွန်တော်ပေးခြင်းစိတ်မရှိတော့ဘူး ตาเดี๋ยวนี้กูပြောเสียสึกาไม่ရှိတော့ဘူးကျွန်တော်ကเดี๋ยวนี้ခေါ်လို့လာခဲ့တာလေးတည်းကျွန်တော်ကเดี๋ยวนี้ကိုဘာစကားတွေပြောပါမလဲဘီလိုပါตาကเดี๋ยวนี้ကိုခရီးပေးခဲ့တဲ့တိုင်စစရအောင်မြင်အောင်ကြိုးစားခဲ့တဲ့အတွက်เดี๋ยวนี้ကမွန်းตาကြောင့်ဒီရောက်နေရပြောနေတယ်အခုမှตาပါတယ်လွတ်လွတ်လပ်လပ်ပြောခွင့်ရတယ် ตาบาดิဖြစ်ရတာเนี่ยเนาะตะซิ้งโหเสร็จสรรเนี่ยอ่ะยากไม่ရှိหรอกอะไรอารมณ์อ่ะเดดี้ผันนี้กระดาษนี้เว้ยดิจนเราอ่ะเดดี้โหภาษากาก็ไม่เปียวรู้สู่ล่ะเยเสียสีมันเงินนี้ตะคู่อกอ่องแท้พอเนี่ยหลูเดียวเนี่ยရှင်เนี่ยมาไอ้สีมันเงินนี้ไม่จักแกมาออมเย็นน้อมเหมือนสู่เราติลูก
จีนู้นี่แหละจีนู้นี่เปียดตัวมาซะแล้วเราไม่เปล่าได้ดิเตชะให้ลาติดาเองเตชะมาได้มะม่าเอ๋อมะม่าเลยอันแก่ด้วยเบรคฟาสต์ตัวกูสุดแล้วที่เราตั้วปุ๋ยเนี่ยอูตรูตาพันเนี่ยเปียวเหนียวตีอันนั้นเสร็จจากแกยาล่ะวะอะไรส่วนเลี้ยงตันอูเมียนตันเนี่ยตาอะไรบาดบ่เลยบาดพี่หลุดเอาแต่มาอันนี้เนี่ยดีฮอเทลล่ะเลยตาพัสดุอะบาดพี่หลุดง่าเอาไปไม่ตีอะไรบาดพี่จ้าอะไรอะบาดพี่จ้าอะไรเฮ้ยยะ เฮียซีมางี้ทุกคนผ่านดีนี่เลยอ๋อมีน้องไหมไอ้เด็กเขาจีนเลยฮะบ้าจีนเลยเฮียเล่าไปหน่อยบ้างเนี่ยเจียเฮียดีฮอเดย์แมเนเจอร์มาม่ามาเบลล์จะเทปุ่นจะซีซันท้าเลยสักจังหวะอารมณ์ดีทำบีบีแต่ที่บ้ามาพ่อกูไม่รู้บ้างเนี่ย เบลูกว่าเบลูมาเปล่าเดรียเล่ทับบุเนาะเมียมามาอูเดรียเล่ทับบุซีซั่นนั้นฮัลโหลเดรียเดรียอะไรมาเรื่องนั้นลูกมามีอะไรอยู่ลูเรียอะไรเช่นมาตู้ไปไล่ดาบุตาเช่นเนี่ยเว้ยเดรียบ้ามาพูดกันดีบ้างเนี่ยฮ่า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 
ตาอะไรหันสาวมิลาเราเพี้ยเอาไปพลุกเขียนผิวเราเลยบาลูกชนะเลยลูกอ่ะงาบัวมายงจีเลี้ยจ้าเลยอยากจ้างาบัวมาซานานาเลยเพี้ยเลยอยากจ้างดีลูกอยากจ้าเลยเลี้ยนเลยจ้าเลยอยากจ้างที่เพี้ยนเลยเลี้ยนเอางาอมงส่งไหมดีลูกเนี่ยมีมางาล้มลงไหนมั้งตัวมีงาทัดเลยเฮ้ยมามา มาเลยไอ้ลุงรู้ก่อนเลยแล้วไม่ได้ใจเลยก่อนมาเส้นทางมาเอาใหม่เอ๊ะมันไม่ใช่ที่เราดูอาโกบินเนียมาเลยมาเอ๊ะซอรี่ดีละยาวจ้าเรียนไม่เนี่ยพาพี่ลุงยาวจ้าเลยยาวจ้าจะไม่ใช่บุรีพาด้วยยาวเลยยูเอเจก้าพาเลยเดี๋ยวยาพาดูคุณมาจะน้องมาทำยังไงเนี่ยเราเชื่อเราเนี่ยสอตีเลยเชิงเลยอะจะน้องเป่าเวจินเนี่ยน้องพาเลยไม่มีเวจีป่านน้องเป่าเวจินเนี่ยนะ ตาตาเดี๋ยวเดี๋ยวตาตาจะเดี๋ยวอารมณ์ดีพี่รู้แม่มาม่าวเจ๊พี่รู้ตายเขาสิสิ่งนี้สุดเลยเดี๋ยวดีดีเนาะไม่รู้เช่นนี้อารมณ์อะไรเงาไม่เห็นใจกันเดี๋ยวปูพี่ละพี่รู้พี่รู้ยังสูงยังกลิ่นเดียว อีหลูพี่เมียสูงเนี่ยกลิ่นเดียวอาซาเลยอ่ะมันในนี้สิมาในเนี่ยมาเปลี่ยนหรือเดี๋ยวเทมาเต้นโตเมย์เทียวเมย์ดีเยาว์เดียร์ปูเกล้าเนาะพี่รู้เอรีมาเปลี่ยนอะไรเมียมาม่าเลยเมย์ปู่มาตายเขาสิสิ่งนี้เลยสุดละเดี๋ยวตีนี่เลยเปล่าเอ้ยตัวเอรีเบียจิ้วเมย์เมย์เบียจิ้วเปียเลยสุดละเดี๋ยวช่วยมาเดียวพี่เมย์กูจะ ไปบีดาบ้าตายเฮ้ยเจ๊เฮ้ยเจ๊ที่เก็บอยู่เนี่ยอ่ะที่เก็บบ่ที่เก็บบ่จ้าสรุปเสียงโอ้เจ๊เนี่ยมามาเนี่ยบ้ามาโน้บ้ามาไม่ใส่บ้ามาไม่ใส่อารมณ์ดาริยาตาด้วยลูกวินิดาว่าตาอะไรตาเทียบ้าตาเทียบ้าพี่ลูกคนเดียวเลยตาเลี้ยงเนี่ยส่วนน้องพี่อ่ะคนเดียวเนี่ย บ้านหนูจะบอกได้ยังไงน้ำเหลวว่ะทำไมเสกุเอเลี่ยนมาบอกเลี่ยนเอามันขันซ่าลงมาเนี่ยขึ้นลงลงเลยไม่เอาเลี่ยนเอามันใจอยู่ทำไมมันตีร้านเราอาเราดีที่หอเจ้าอาเรามาตายย้อนเส้นชีพไปทำไมไม่เอากว่าขันซ่าลงไม่เอามันต้องเต็มไปเลยไม่เอาเลยอยากใช้ไปบ้านลงเช่นไรแล้วทำไม แล้วมาเอ๊ะงั้นเราใส่เอจอดีเอ๊ะเราซ้อมเช่นไรบ้างมาเอ๊ะเนาะตอนนี้มาม่าเรื่องเราเส้นทางมาเอ๊ะมันต้องมาเนี่ยมาเอ๊ะเนาะมาด้านเนี่ยตีได้เอ๊ะมาม่าซ้อมแค่บีไอ้อยู่เดี๋ยวพัฒน์ซ้อมแค่บีทั่วตัวกูรอจะนอนไปรู้มั้งคุยไม่รู้ไหนมาเอ๊ะไม่ดูด้านเสียมรู้ดูแลเมียสกาวน่าทางเสียบ้าเจ้ามั่งชิวกูบาลาเลมรู้เลยพ่อบอกมาเอ๊ะจะนอนคู่ร่างกันมาเอ๊ะเลมรู้แล้วพ่อบอก ยามรู้แล้วมโหจนเอามาม่าเนี่ยปฏิกิริยาเฉยได้หนาโตด้วยมาจนเอาอุ้มยันได้ตาบาลูมาพิมพ์มีแก่ด่าด้วยเจ้านายอารมณ์มาม่าบอกมาจนเอาเสียงได้สั่งเงียบว่าไอ้เลน่าเวลีไอ้เลน่าตีดีเลยมาบูไอ้อะจีจีเลน่า
မဟုတ်ပါမမေဟိုအဲ့ဒါလေလေကျွန်တော်ဒယ်ရီပေါ်မှာပြထားခဲ့တဲ့ဂရီတခုရှိလို့ပါဟိုမမပေါ်မှာလေလင်ញင်တဲ့စိတ်နဲ့တပြေတကဖုတ်ခွာထားတာမဟုတ်ပါဘူးဟုတ်ပါတယ်အန်ဂယ်နဲ့အမေပါရူတမီပလဲနဲ့ဝန်နာမယားအပေါ်မှာလိမ့်ညာပြီးနေခဲ့တယ်လို့ဖြစ်ခဲ့ရတယ်အဲ့ဒါလုံးဝတောင်းမှာအန်ကမှာရှိပါတယ်နံပါတ်1ပြောရမယ်ဆိုရင်တော့တာမောင်နှင်းတာတူတဲသောတာဖြစ်တဲ့အတွက်ငေးစင်ကလေးကပြောဆိုဆုံးမလို့မရအောင်စူးစောနေခဲ့တယ်အဲ့ဒါဘလို့တောင်းโซวาเลยสรเอาจกค้านเนี่ยหยอกต่อได้อีกเว้ยโอเคไอ้เฉยมาป้าเนี่ยอันตอนเนี่ยอภิอยู่หลุดเลยแกตายชิช่องเมมบัวอนาคตมางาผิดเสียจริงเนี่ยปกติแล้วเมหนีตัวแม้สู่มาเมน่ะจกเนี่ยอุ้มเมน้องมุนเนาะเดดิตาวงอยู่ไหนมุเอ้อดูเปียวแกไอ้อภิอยู่ตาเล็กขันเกเนี่ยด้วยฮอรี่อังเกิลไปเนี่ยฮอเทลมาป้าอูตามาအလုတ်သမားအောက်ခြေသိမ်းအလုတ်သမားဖြစ်လုစီရပါလေ။အဲ့ဒီတော့ဟာတမိမာပလဲဟုတ်ပေါ့ဝန်နာများဟုတ်လေညာခဲလို့ဖြစ်တယ်။အကယ်၍မောင်နှင်းတန်အကယ်တာမန်တီဒီဝန်နာကလေးတွေကဒီတိုင်းဆက်ဆံမှာမဟုတ်ဘူး။ထို့အတူမာပလဲရလည်းဆက်ဆံမှာမဟုတ်ဘူး။အဲ့ဒါဆိုရင်သူဟာဘယ်တော့မှအပူကျူတော့မှာမဟုတ်ဘူး။နောက်အငယ်ဒီရဲ့အဓိကတကူကပါလဲဆိုတော့ဟောရီယာမောင်မင်းကြိုင်တည်င်းပို့ခဲ့တဲ့အတွက်တမီးနဲ့သားတို့ရဲ့အနေထားလေးတွေအန်ကယ်ဟိုပြီးတယ်လို့သတိပါရယ်အဲ့ဒါကြောင့်မို့လို့တမီးရဲ့မွေးနေ့မှာအန်ကယ်လို့ဘိုးဘွားပါပြစ်တဲ့အန်ကယ်ဇနီးကိုလည်းဆင်းရဲခဲ့တယ်ဘယ်ရောက်တမီးစိတ်မဆိုးဆိုရင်ကျွေးမလောက်ဖြစ်ပေးခဲ့တယ်ဖြစ်ပါတယ်အဲဒါကြောင့်အန်ကသားအပေါ်မှာတမီးစိတ်ဆိုးနေတဲ့ဒေါသလေးတွေနော်တမီးတန်နေရပြီဖြည့်ဖြောက်ပြီးတော့အန်ကသားကိုလက်ခံမှာလို့အန်ကကပဲတောင်းပန်ရတယ်တမီးရဲ့နော်မမမမရဲ့မွေးနေ့တော့ဟာကျွန်တော်မပြီးဖြစ်ခဲ့တဲ့ကျွန်တော်တသက်မှာဘသူကိုမှမပြီးဖူးသေးတဲ့မမအတွက်မွေးနေ့လက်ဆောင်လေးကိုကျွန်တော်ခုပေးစင်တယ်ဒီလက်ဆုပ်လေးကိုမမအမြဲတမ်းတသက်လုံးဝတ်လို့ရအောင်ကျွန်တော်လက်ဆောင်ပြပေးခြင်းနဲ့မမရေကျွန်တော်ပေးရလက်ဆောင်လေးကိုမမလက်ခံပါလိုက်ရေလက်ခံပါလိုက်ရေလက်ခံပါလိုက်ရေလက်ခံလိုက်ပါမမမမအားလုံးပြောနေကြပြီမမလက်ခံလိုက်ပါဟုတ်ပါမမလက်ခံလိုက်ပါအခုမှပဲမမအရန်ပူပြီးလှပါဟုတ်တယ်